Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. အဲ့တော့ဒီနေ့ဦးဇင်းတို့ပဂတိသတ္တာအသရံတတ္တာပေါ့ပဂတိသတ္တာအသရံပဂတိသတ္တာသရံတတ္တာပဂတိစအတ္တပေါ့နော်သတ္တာစအတ္တလို့ပုံပြမှာဒါဆိုလို့ရှိရင်စအတ္တသရံတတ္တာပေါ့ပဂတိသတ္တာသရံတတ္တာအဲ့တော့ရှေ့သူကဝိပတ်ချီခဲ့ပြီပေါ့နော်ပဂတိသတ္တာသရံတတ္တာဓမ္မတော်နေ့ဆိုလိုက်သုံးနဲ့ဆိုပါဦးမြတ်မဗျာပဂတိသတ္တံတံတတဝိဘတိတုဝိဘတုကိုလောလောတာတုခြေခြေကုန်ပြီးတော့တရံတတသတရအဆုံးရှိသည်လည်းဖြစ်သောအတ္တသူယုတ်တတသမလိန်ဤပဂတိပင်ကိုအတိုင်းသည်ဟောတိဖြစ်ပါဗျာအဲ့တော့ဒီမှာတတိထာမှာအ내ပေးသွားတဲ့အခါမှာအတ္တသူယုတ်တတသမပုဤဆိုတဲ့စကားလုံးလေးကိုအတ္တကိုစွဲတဲ့ဟာလေးကိုမှတ်ထားပါတော့။ဟာယုတ်တထသမန်ပုတ်ဤဒါဆိုလို့ရှိရင်ဟိုတနေ့တဲ့ဟိုတနေ့ရအတိုင်းဆိုလို့ရှိရင်အာဒေသံကိုဦးဇင်းတို့စွဲတာဒီအာထိုယုတ်တထသမန်တို့ဤလို့ပြောတဲ့ပြောတဲ့အတိုင်းပဲဒီနေရာမှာဒါဆိုလို့ရှိရင်အာယုတ်တထသသမာတ္တလို့ဒီလိုမျိုးဖြစ်သွားမှာပေါ့နော်။ယုတ်တထသမန်ပုတ်ဤပေါ့ဒီတိုင်းလေးပဲယုတ်တထသမန်ပုတ်ဤပဂတိပြုတယ်ဒီတိုင်းမှန်ခဲ့ပါတော့ပကတိသတ္တသရဏတ္တဝိဘတ်တွေခြေပြီးတဲ့အခါမှာလို့ပြောတာကတော့အေသံဥပတ္တိရောလောဘသာသုံးတယ်ဝိဘတ်တွေကိုခြေပြီးတဲ့အခါမှာအာသရဆူးရှိသည်လည်းဖြစ်တော့ထိုယတ္တယုတ်တ္ထသုသမပုဤတဲ့အဲ့တော့ဥပနာအာဥပနာကရံအတူပြတာကတော့စကုဥပနာကရံနဲ့ကြည့်လားဥပနဂရံကြားလို့ရှင်ဥပနဂရဆိုလို့ရှင်ဥပကလည်းသူ့ဒါဥပကိုဥပတီဆိုတော့ဒါမူရင်းလေးပဲဥပနဂရအာနဂရတကလည်းပဲမူရင်းလိမ့်တည်တဲ့အခါမှာနဂရတီရအဲ့တော့သူ့ရဲ့မူရင်းလေးကကြည့်လိုက်တယ်ဆိုလို့ရှင်ပဆိုလို့ရှင်လည်းသရဆုံးရှိနေရပဲနဂရဆိုလို့ရှင်အာပဆိုလို့ရှင်လည်းအသရဆုံးရှိနေရပဲရဆိုလို့ရှင်လည်းအာရဆိုလို့ရှင်လည်းပဲအာအဆုံးနေတာပဲဒါဆိုလို့ရှိရင်ဒါသရအဆုံးရှိတဲ့ပကတိလေးတွေပဲယုတ်တထသမတ်ပို့တွေပဲမူရင်းอ่ะအဲ့ဒါကိုမှနာဂရတသမိပံဥပနာဂရံဆိုတော့ဟာအဲ့မှာဝိဘက်လေးကြည်ပြီးတဲ့အခါမှာပျောက်သွားတဲ့သဘောပေါ့နော်အာဒါကြတော့ဥပနာဂရံမှာဒီလောလောဆယ်ဒါပဲကြည့်လိုက်သူ့မူရင်းဥပတို့နာဂရတို့တည်တဲ့အခါမှာသရဆုံးရှိတယ်လို့အဲ့တော့သူပြထားတဲ့စက္ခုသောတန်ကိုတစ်ချက်ကြည့်အောင်စက္ခုသောတန်ကလည်းစက္ခုသောတံစက္ခုစာသောတင်စာစက္ခုသောတံလို့ဥစဉ်တို့ဝိဇ္ဇုဆိုခဲ့တယ်ပေါ့နော်အဲ့တော့တမိုက်တော်နှင်းလဲစက္ခုစာသောတင်စာစက္ခုသောတံပေါ့နော်ဒေါသမဲဝိဇ္ဇုဆိုခဲ့တယ်ဒေါသမဲဝိဇ္ဇုဆိုခဲ့တော့အဲ့ဒီစက္ခုမှာဘာဆုံးတာလဲစက္ခုကဥဆုံးတာပါဗျာသရဆုံးတာပဲပေါ့နော်သရဆုံးတာဗျာအဲသောတင်စာကိုလည်းပဲ तू ကသောတလို့တည်ရတယ်ဆိုတော့ဘာမူရင်းကသောတလေဒီမှာအဲ့တော့နှပုံးလေးမို့လို့သာအသီးဘက်ကိုအံပြုတ်ပြီးတော့ဒီတိုင်းဖြစ်တာဟုတ်ဒီမှာပြန်အာဆုံးနော်အာဆုံးတာပဲပေါ့နော်အာဆုံးတာပဲအာဆုံးတာပဲအဲ့တော့စက္ခုတော့ခဏထားလိုက်သောတန်ကိုဦးဇင်းတို့ကဦးဇင်းတို့ကသောတန်ဆိုမူရင်းပို့ကိုနောက်မှသီဝိဘက်သက်ဒီဘက်ကိုအံပြုတ်ဆိုလို့ရှိရင်အံပြုတ်ဆိုဒီတိုင်းလေးဖြစ်သွားပြီအံဖြစ်သွားပြီပေါ့အဲ့ဒါကိုအစားဟိုတနေ့ကပြောတယ်အာတေနံဝိဘတ်တိရောလောပါစကဝိဘတ်တင်မဟုတ်ဘူးဝိဘတ်ကြောင့်ဖြစ်တဲ့ဝိဘတ်ကြောင့်ဖြစ်တဲ့အာဝိဘတ်ကြောင့်ဖြစ်တဲ့ကာရိယကိုလည်းချေးဆိုတော့ဒီမှာသီဝိဘတ်မဟုတ်တော့လည်းပဲ
အံဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီအံကိုခြေလိုက်တယ်ဆိုလို့ရှိရင် तू ကဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်ဟုတ်ကဲ့ဗောဒ္ဓဆိုတော့ပြီးနေဆုံးသွားတယ်အဲ့ဒီအတွက်ကြောင့်မူလဖြစ်တဲ့ယုတ်တထသမတ်ပုကသရဆုံးရှိနေတယ်အဲ့ဒီသရဆုံးရှိနေတဲ့ပုကိုမူလတိုင်းပြန်ဖြစ်အောင်ပကတိပြုလို့ပြောတော့အဲ့ဒီမူလကသောတ္တလို့ရှိတဲ့အတွက်ကြောင့် तू ကသောတ္တလို့ဖြစ်သွားတယ်သောတ္တလို့ဖြစ်သွားတယ်အဲ့တော့ဒါဆိုလို့ရှိရင်သရဆိုးရှိသည်လည်းဖြစ်သောယုတ်တထသမတ်အိဆိုတော့မူလတည်တဲ့အချိန်တုန်းကတည်တဲ့ပုတွေကိုလိုက်ကြည့်ရဆိုလို့ရှိရင်ဥပနဂရဆိုလို့ရှိရင်လည်းဥပရောနဂရရောသရဆိုးရှိနေတာပဲစကုသောတ္တဆိုလို့စကုသောတ္တမှာဆိုလို့ရှိရင်လည်းစကုသာသောတ္တစာစကုသောတ္တတော့မှသရဆိုးရှိနေတာပဲအဲ့တော့ဒါပေမဲ့ဝိဘက်သက်ပြီးတော့ကာရီယာနေလို့ပြီးတော့ဝိဘက်ခြေလိုက်တယ်ဆိုလို့ရှိရင်သောတန်မှာတော့အံဖြစ်သွားတယ်ဒီဘက်ကိုစက္ခုကတော့ဒါထားလိုက်ဦးပေါ့နော်သူကသီကိုအံပြုတဲ့ဘိုက်ကအာသီကိုခြေတဲ့ဟာခဏထားလိုက်ပေါ့နော်အဲ့တော့ဒီမှာတကိုအံသီဘက်ကိုအံပြုပြီးတော့အခွင့်ခြေကပ်လို့သောတန်ဖြစ်သွားလို့အဲ့ဒီသီဘက်ကာရိယဖြစ်တဲ့အံကိုခြေလိုက်တဲ့အခါမှာအဲ့မှာသောတကသရမရှိဘဲနဲ့သောတလို့ဖြစ်သွားအဲ့တော့ဒါဆိုလို့ရှိရင်အဲ့ဒါမျိုးကိုပြောက်တဲ့ပျောက်သွားတဲ့ဟိုသရကိုပြန်ပေါ်လာစေလိုတဲ့အတွက်ကြောင့်မလုပ်တာလဲဆိုလို့ရှိရင်ပကတိပြူတာပဲအဲ့တော့ဒါဆိုလို့ရှိရင်ပကတိစန္ဒသရဏတ္တဟာအခုဒီမှာနားလည်ရမှာကအတ္တကိုဘာဆွဲတယ်လဲဆိုတာကိုတစ်ချက်နားလည်ရမယ်အဒီအခုသုံးနဲ့ဆိုလိုက်တာနဲ့နားလည်စီချင်တာကအတ္တကိုယုတ်တတသမန်ပုတ်ဤလို့ဘာလို့ယုတ်တထသမန်ဖြစ်နေလဲဆိုလို့ရှင်နာမနာသမသောယုတ်တထောကိုသူ့ကလည်းယုတ်တထသမန်ဆိုတဲ့စကားလုံးပဲကစ္စည်းပြောတယ်တေသံဥပတ္တိယောလောဘစာမှာလည်းပဲတေသံယုတ်တထနဲ့သမာသန္တန်လို့ပဲကစ္စည်းဆရာကပြောတယ်အဲ့ဒီအတွဲကြောင့်အခုလိုက်လာတဲ့အတ္တတရာရဲ့အစွဲကလည်းယုတ်တထသမန်ပုဤလို့ပဲဖြစ်နေတယ်မဟုတ်နော်အဲ့တော့တမိုက်တော်နဲ့ဒီတိနားလဲလားတင်မဖျားဟိုသောတန်ဆိုရင်သောတန်ရဲ့အန်ကဟိုတေတံဝိပတ္တိယောလောဘလောဘစာနဲ့ကြေလိုက်တော့တမာကဟိုတရမရှိတော့ဘူးအဲ့ဒါကိုပကတိပြုရလို့ပြောတာပေါ့နော်ဖျားပကတိပြန်ပြုပေါ့နော်အဲမူလပုကသောတပုစက္ခုသောတန်မှာဆိုလို့ရှိရင်စက္ခုပုသောတပုပေါ့နော်အဲ့တော့အဲ့ဒီမှာစက္ခုကတော့ထားလိုက်ပေါ့နော်သီဘက်တဲ့သီဘက်ကိုခြေတဲ့ဥစ္စာထားလိုက်သောတန်မှာဆိုလို့ရှိရင်သီဘက်နဲ့အန်ပြုပြီးတော့ပေါင်းလိုက်တယ်ဆိုလို့ရှိရင်သောတန်လို့ဖြစ်သွားတယ်အဲဒီသောတန်လို့ဖြစ်သွားတဲ့အခါမှာသမိုင်းဝိဘတ်တို့ကိုခြေတေတံဥပတ္တိယောလောပါစာသမိုင်းဝိဘတ်တို့ကိုခြေဆိုတော့အဲဒီသုံးမှာကကြတော့ဝိဘတ်နေမှုဝိဘတ်ကြီးကာရိယကိုလည်းခြေတယ်လို့ပြောတဲ့အတွက်ကြောင့်အဲဒီအန်လေးကိုခြေလိုက်ပြီဆိုတာနဲ့တမှာအဲဒီအန်ပြောက်သွားပြီဆိုတာနဲ့ဒီတိုင်းကြီးဖြစ်သွားတယ်အဲ့လိုကြီးဖြစ်နေတဲ့ဥစ္စာကိုမူလတီထားတဲ့လေဖို့အတိုင်းပြန်ဖြစ်အောင်ပကတိစန္ဒသရဏတ္တနဲ့ပကတိပြန်ပြူရတာပေါ့နော်တင်ပါဗျာပကတိပြန်ပြူပကတိပြန်ပြူလိုက်မှပျောက်နေတဲ့သရကပြန်ပေါ်လာတယ်ပေါ့နော်တင်ပါဗျာပြန်ပြောလာအဲ့တည်းကြောင့်စကုသောတာဖြစ်ပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ပကတိစန္ဒသရဏတ္တကမူလသရအတိုင်းဟိုတီထားတော့ကလေတီထားတဲ့အတိုင်းပြန်ဖြစ်အောင်လှုပ်ချင်းပြီးပကတိပြူတာပေါ့နော်ဒေသံဝိဘတ်တိယောလောပါစနဲ့ကဝိဘတ်တွေကိုခြေလိုက်တယ်တမန်ဝိဘတ်တွေကိုခြေလိုက်တယ်နောက်တကအဲ့ဒီဝိဘတ်ကြောင့်ပြူထားတဲ့ကာရိယတွေကိုလည်းခြေလိုက်တဲ့အတွေ့အကြောင်းပြက်သွားတဲ့ပျောက်သွားတဲ့သရတွေကိုပြန်ပေါ်လို့တဲ့အတွေ့အကြောင်းပကတိသသန္တတန်နဲ့ပကတိသသန္တတန်နဲ့ဦးဇင်တို့ပကတိပြန်ပြူတယ်လို့မှန်မှာပေါ့နော်အဲ့တော့မနေ့ကသူဒေသံဝိဘတ်တိယောလောပါစမှာပြောခဲ့တယ်ဒီတမန်ဝိဘတ်တို့ကိုခြေအပြောတဲ့အခါမှာဝိဘက်ခြေတဲ့ဆိုတာမှာဝိဘက်အရှိတိုင်းသာမကကာရိယဖြစ်တဲ့အောအန်အန်စသည်ဆိုတာအန်ကိုခြေလိုက်တယ်ဆိုလို့ရှင်အဲ့ဒါသရပဲကြံတော့အန်ပြီးပဲကြံတော့တာပေါ့အဲ့လိုမျိုးအခါမှာဒီသို့ကဝိဘက်ခြေပြီးတော့တဲ့ကွယ်ပြောင်းနေသောသရများပြီးများပြန်ပေါ်လာပကတိပြုသည်အဲ့တော့ तू ကအခုအစငါပြလိုက်တာသောတန်မှာပြောင်းနေတဲ့သရကိုပေါ်အောင်ပဲလှုပ်တာပါသေးပြီးမပါသေးဘူးပြီးအပိုင်းမပါသေးဘူးဝိဘက်ခြေပြီးတော့လေကွယ်ပြောင်းနေသောသရများပြန်ပေါ်လာအောင်ပကတိပြုတယ်ပကတိပြုတယ်ဆိုတာပြောင်းကွယ်နေတဲ့သရအောင်သရတွေကြီးတွေပြန်ပေါ်လာအောင်မူလတည်ထားတဲ့အတိုင်းရုပ်တည်ထားတော့အတိုင်းဖြစ်ပေါ်လာအောင်ပြုလုပ်ချင်းဒီပင်ပကတိပဲပေါ့နော်အဲ့တော့ပကတိပြုတဲ့အခါမှာပကတိပြုရတဲ့
ရည်ရွယ်ချက်ကပြောင်းသည့်သရဘီးဟုကမူလပြန်စေလို့တဲ့ပြောင်းသည့်သရဘီးဟုကမူလပြန်စေလို့တဲ့ပြောင်းသည့်သရဘီးဟုကမူလပြန်စေလို့အဲ့တော့ပြောက်တဲ့သရတွေဘီးတွေကိုမူလပြန်မူလတိုင်ပြန်ပြီးတော့ဖြစ်စေလို့တဲ့အတွက်ကြောင့်ပဂတိပြုတာပါပဲတဲ့အဲ့တော့မဟန္တောပုရိသောမှာဆိုလို့ရှိရင်အာတမိုင်းတော်နေစုလိုက်မဟာပုရိသောကိုဘလို့ဝိဇုပြုအောင်အာပုရိသောမဟန္တောပုရိသောမဟာပုရိသောပါဗျာအဲ့အဲ့တည်းမသိပါဘူးအာဒီဗျာစစထည့်ရမှာဗျာမဟန္တောမဟန္တောစပုရိသောစာတိမဟာပုရိသောအဲ့လိုမျိုးလားဗျာစပဲပါတယ်ဆိုရင်အဲ့ဒါဒွန်သမတ်ဖြစ်သွားမှာပေါ့တမိုင်းစသရာနှလုံးနဲ့ပထမဝိပ္ပယ်လဲကြေစသရာလဲထားရဲဆိုလို့ရှိရင်တမိုင်းအဲ့ဒီပုံစံကဒွန်သမတ်ဖြစ်သွားမှာပေါ့မစကုစားတော့နေစားမှာစကုမှာလည်းပထမဥပ္ပတ်ကြီးသောတန်မှာလည်းပထမဥပ္ပတ်ကြီးအဲ့ဒီပထမဥပ္ပတ်နှစ်ပုတ်လုံးမှာကြေပြီးတော့ဟိုစတာထဲ့တယ်ဆိုလို့ရှင်အဲ့ဒါဒွန်သမန့်လေးအခုကမဟာပုရိသောကဘာသမန့်တမိုင်းတော်နေရစတဲ့မဟာပုရိသောကဘာသမန့်အာပုရိသောကမကမတာရီကမတာရီနံပုတ်နှစ်စုညာညာတော့ယောက်ကြားပါညာတော့ယောက်ကြားပါအဲ့တော့ဒီဝိသေသနာပုတ်ပါပြီးတော့ပါနေတယ်အထုပြုနေတယ်ပုတ်ပါနေပြီဆိုတဲ့ကနေပြီးတော့ဒါဒီကမ္မဒါရီသမတ်ပေါ့အဲ့ဒီအတွက်ကြောင့်ကမ္မဒါရီသမတ်ဆိုလို့ရှိရင်စတ္တဒရာပါမပါနှစ်ပြသင်းချီးပဲလို့ပြောတဲ့အခါမှာဥစဉ်ပြောတော့ဟိုစတ္တဒရာနဲ့ဆူထားတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်ပြောတာပါမဟန္တောစသောပုရိသောစာတိမဟာပုရိသောမဟန္တောစမြတ်တိလဲဟုတ်ဤသောထုမြတ်အမြန့်ဟူသည်ပုရိသောစယောက်ျားနည်းဟုတ်ဤဣတိနိမသောသတိကြောင့်မဟာပုရိသောမဟာပုရိသမိမဟာပုရိသောမြန်သောယောက်ျားမန္တောစသောပုရိသောစတိကကမ္မန္တရိသမတ်ဝိဇုဝဲကြမဟာပုရိသောကကမ္မန္တရိသမတ်ဘုမဟာပုရိသောကမဟန္တပုနှင့်ပုရိသပုပေါင်းထားသောကမ္မန္တရိသမတ်တမန်ဒွန်နေစလားမှတ်မိပြီလားမှတ်မိပါပြီဗျာအဲ့တော့အဲ့ဒီမဟာပုရိသောဆိုတဲ့အခါမှာအမဟန္တောစသောပုရိသောဆိုတဲ့နေရာမှာစတွေကိုထားလိုက်မဟန္တောနဲ့ပုရိသောမှာသူကတကယ်မူရင်းကမဟန္တပေါ့မဟန္တမဟန္တနောက်တကပုရိသပေါ့မဟန္တပုံနဲ့ပုရိသပုံနဲ့ပေါင်းထားဆိုတော့အဲ့ဒီမဟန္တနောင်မှာတိတဲ့ပြီးတော့သူ့ဘက်ကိုအောပြုတ်လိုက်တော့မဟန္တောလို့ဖြစ်သွားတယ်ပုရိသနောင်မှာတိတဲ့ပြီးတော့အောပြုတ်လိုက်တော့ပုရိသောလို့ဖြစ်သွားတယ်အဲ့ဒါကိုဒါဆိုလို့ရှိရင်သမန်ဝိဘက်ဖြစ်သွားပြီပေါ့အဲ့ဒီသမန်ဝိဘက်ဖြစ်သွားတဲ့အခါမှာဒေသံဝိဘတ်တီရောလောပါစသုံးနဲ့တမန်ဝိဘတ်တို့ကိုချေးလို့ပြောတဲ့အခါမှာဒီပုံစံတိုင်းဖြစ်သွားတယ်။မန္တမှာလည်းအောကြေပြောက်သွားတယ်ဆိုလို့ရှိရင်သူကမူရင်းအတိုင်းမူရင်းလေတီတို့အတိုင်းမရှိတော့ဘူး။မန္တဖြစ်သွားတယ်။ပုရိသကလည်းပုရိသလေတီထားပေမဲ့သိရဲ့အောကိုချေလိုက်တဲ့အခါမှာဒီလိုပုရိသဆိုဘီအဲ့လိုဖြစ်သွားတယ်။အဲ့ဒီအခါမှာပျောက်သည့်သရဘီဟုကမူလပြန်စီလို့လို့ပြောတဲ့အတိုင်းအဲ့ဒါပဂတိပြုတဲ့သဘောတိုင်းပဲပဂတိစန္ဒသဏ္ဍာန်တို့ဖြင့်ဒီမဟန္တပုရိသလို့ပဂတိပြုလိုက်တဲ့အချိန်မှာသရတွေကပြန်ပြီးတော့ဖော်လာမယ်အဲ့တော့ပြောင်းသည့်သရဘီးဟုကမူလပြန်စေလို့ဆိုတာဒီအဲ့ဒီမှာမဟန္တတို့ပုရိသတို့မှာဟိုသီဝိဘတ်ရဲ့ကာရီယဖြစ်တဲ့အောတွေကိုခြေလိုက်တဲ့အခါမှာဘီးဒီပျောက်သွားတဲ့ဥစ္စာအင်းသရတွေပျောက်သွားတဲ့ဥစ္စာကိုအသရတွေပြုတ်သွားတဲ့ဥစ္စာကိုပဂတိစန္ဒသဏ္ဍာန်နဲ့ပဂတိပြုလိုက်တာနဲ့သူကမဟန္တပုရိသလို့ဒီလိုပြန်ဖြစ်သွားမှာအဲ့ဒါဒါဆိုလို့ရှိရင် तू ပြောတယ်ပျောက်သည့်သရဘီးဟုကမူလပြန်စေလို့ဆိုတာဒီအဲ့ဒီထက်ကဒါသရကိုပြန်ပေါ်တာပဲပေါ့နော်တမိုက်တော်နည်းလဲဒါအောင်နားလဲလားပျောက်သည့်သရဘီးဟုကမူလပြန်စေလို့ဆိုတာတင်မရပါဘူးဗျာအဲ့ဒါနော်အဲ့ဆိုဒီပုံစလုံးမှာပြန်ပေါ်တာပေါ့နော်တစ်ခုစလုံးမှာ तू ကတစ်ခုတည်းမဟုတ်လေဝိဘက်ကတမိုက်ဝိဘက်တို့ဆိုတာတမိုက်နှစ်ပုတ်ရှိရဆိုတာနှစ်ပုတ်လုံးမှာရှိတဲ့ဝိဘက်ကိုခြေမှာဘူးအဲ့တော့ဝိဘက်ခြေထားတဲ့နေရာမှာ तू မူလတိုက်ပြန်ဖြစ်မှာကျမပြရပါမယ်ဟုတ်တယ်အဲ့တော့ကောသမှုတေယောကောသမှုတေယောကသူကကောသမှုတေယောကဒီကောကသူ့မူရင်းကကိန်းအဲ့တော့သီဝိဘတ်ကြောင့်မို့လို့ဒီတိုင်းဖြစ်နေတယ်ကောလို့ဖြစ်နေတဲ့အခါမှာဒီသီဝိဘတ်ကိုတေတံဥပ္ပတ္တိရောလောပါစနဲ့တမိုင်းဝိဘတ်တို့ကိုခြေလို့ပြောလိုက်တဲ့အခါမှာကပဲကျန်တော့တာဒီတိုင်းလေးပဲဘီးပဲကျန်တယ်အဲ့ဒီအခါမှာဣသရနဲ့နေဂဟိကဘီးပြတဲ့အတွက်ကြောင့်ဣသရနဲ့နေဂဟိကိုသူပကတိသသသဏ္ဍတလို့ပြုလိုက်တဲ့အခါမှာ
กินลูกเปลี่ยนเพิ่มมาบ่ดีก็ลูกเปลี่ยนเลยเด็กข้ามาตัวกินดีกันเลยพี่ก็นายุตัวเลยเด็กมาก็เพื่อตัวเลยเอร่าเชื่อมามาดีนะอุบะดีเอาลบมาสั่นเลยแต่ไม่อุบะรู้กูเชื่อสุดก็กันเลยพี่ก็ดีก็กันเลยพี่ก็ดีลูกก้าเพื่อตัวก้าเพื่อตัวเลยโซลูชันปกติสันต์ตานันต์ตานันต์ปกติพิวไลวีโซลูชันตัวอีเดราเนเกบีเอริเอ็ดเวจังยังดีเดราบีบูกามูลับยังสิลูสุราดีที่บีกูเปียนพอเรนี่อะไรสีเดียเอ็ดเวจังปกติบิวเลเอ็ดเวจังบีเปียนพอลาเรนี่อะไรสีเดียเอ็ดเวจังที่สองบูมายังดีเดราบีบูกามูลับยังสิลูสีเดียวนะแล้วดีมาโอ้ยอมมาสุรุษย์เก่งสุรุษย์ถ้าตระสงสีดาหมดวะนะเนเกสุดาบีสงสีดาพิจารณาบีสงสีดาพิจารณาบีดูกันดูเส้นมาบิวรูกาตระนั้นตระนั้นได้ละตระมูลละตระสูงสีเดียลูกไปเพียวเลยตระสูงสีเดียอุตส่าห์ปกติตระสิ่งเปลี่ยนผิวสุดเลยตัวไปเพียวเลยเออดีมาจากลูกเชนเนาะตระสูงหน้ามือบ่บีสูงหน้าเพียวไปเออบีสูงหน้าสุดลูกเชนลูกยังเนี่ยลูกลงไม่เอาสุดลูกเชนลูกพี่อันเนี่ยลงไหมดีได้ไม่แม่เข้าบ่เนาะเออดีผิวเปลี่ยนผิวละก็โอ้ตระกูดามูลละได้เปลี่ยนผิวละจ้าเนาะลูกยังเนี่ยเปลี่ยนผิวไปไหมดีกว่าเปลี่ยนพอได้ขามาหรอตัวยังเนี่ยพอลงมาได้เปล่าเนาะดูมาป่าเลยดูพี่เนี่ยพอไม่ได้ลูกที่เราไม่ได้กันเนาะแล้วน้องทุกคู่ดับไปกันที่บิวราบีด้วยกันเนาะยาวที่ได้ราบีกว่ามูลับเปลี่ยนเสือลูกน้องทุกคนน้องทุกเจ้าก็ไม่เปลี่ยนแค่เปลี่ยนแค่เมียเนี่ยบิวเห็นไปกันที่สูงแต่ชั่วสารีมาสี่ตัวเนี่ยสูงลูกเชนที่กันเรามาที่ได้ดีไปกูที่รับดีน้องมาเลยเว้ยที่ได้ดีไปกูเชื่อสูรุษย์ตัวก็ปกติมูลางาเลยดีกาเวมูลางาเลยรัดดีเวไอ้ที่วิบากเชื่อบีเลยมูลาสิสิได้เวปกติบิวเลยตัวดีได้เวพี่มาบ่เนาะมูลาวิบากกูเชื่อบีได้เนี่ยดีกาหัดดีลูกพี่เนี่ยไอ้ลูกมีพี่เนี่ยโอ้สาวจ้าลูกพี่ปกติบิวไล่เลยบ้ามาไม่ถูกตัวสูรุษย์บ้าด้วยเลยสูรุษย์ไม่เปล่าแค่เปลี่ยนแค่เมียเนี่ยบิวเห็นปกติสูอุบะมาสักคู่สักตัวหนึ่งสารูกาตัวหน้ามาโรตาลีกันเลยพี่รอตาเปลี่ยนผิดตัวเลยถ้าจ้ารอยาวที่เดินละเปลี่ยนโบสิลูเรด้วยจังปกติบิวได้ผิดตัวสักคู่มาจ้าลูเชียนรอดูกันมูลางาเลยวิบากุชีบีรอเลยสักคู่เว้ยปกติเปลี่ยนบิวได้เลยสักคู่เว้ยสุดรอไอ้หน้าจ้ารอบ้านนี้อะไรสุดลูเชียนมันยาวแค่เปลี่ยนแค่เมียเห็นบิวเห็นปกติสูไอ้รอสุดรอสักคู่ตัวดากูสักคู่ตัวดากูปกติบิวลูเว้ยดีลูสวามไอ้รอไอ้ที่เดินมามายี่เวชเองก็ตัวดาจ้ารอยาวเดออัตราเลยเปลี่ยนบอลาเรจูสีตัวสักคู่จ้ารอมูลังสีสีได้อุตราเลยได้โอ้ใครไม่เอาลูเดอตบอพี่บอลเราดาวปกติสัตว์ดาวนั้นดาวใหญ่ปกติบิวอาจูอาทีเนชเชเวยาวที่ดาราบีหูกามูลังเปลี่ยนสีลูมันยาวแค่เปลี่ยนใครไม่เอาบิวยังปกติสูเลยเราดาวสูรุษย์ทำไมโดนมีทำไมโดนมีเจ้ามาเจ้าไปเหรอเออดีสองบุ้งเนี่ยดีสองบุ้งน้าน้าเลยพี่ล่ะแต่มาน้าเลยปกติบิวเดียดบ่อวะนะปกติเช่เปล่าตัวเลยวิบัติชีไลลูวิบัติการียาดีชีไลเดียด้วยจังเปล่าตัวเลยตระหนี่บีดีกูเปลี่ยนบอลาซิลูเดียด้วยจังปกติบิวเดียนอกจากคู่วะไอ้ลูกมีวิบัติชีไลลูมูลาได้มูลายุบดีท่าได้ไม่เปลี่ยนวุ้นสูรุษย์เองอะไรบาดด้วยเลยบาดด้วยปกติบิวด่าเลยสูรุษย์เองใครเนี่ยสูรุษย์เองปกติบิวเดียบ่အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီဟာရရမှာပေါ့နော်သုံးနဲ့ကိုကြည့်ပြီးဆိုတာနဲ့ဒီတို့ကပကတိသတ္တတရံတ္တဝိဘတ်ကြည့်ပြီးတဲ့အခါမှာတရဆိုးရှိတဲ့ယုတ်တတသမတ်ပုတွေကိုပကတိပြုတယ်လို့ပြောတဲ့အခါမှာတရမဆိုးဘဲနဲ့ပြီးဆိုလို့ရှိရင်ဒီတည်းမှာသုံးရင်းနဲ့မပြုတ်နိုင်တော့ဘူးသဏ္ဍတ္တလို့ပါတဲ့အတွက်အဲ့ဒီအတွက်ကြောင့်သုတ်ဖြားနဲ့ပြုတ်မယ်ပေါ့ဒီတိုင်းလေးမှတ်ခဲ့ဦးပေါ့နော်ဒီကဒီတိုင်းလေးမှတ်ခဲ့ဦးသုတ်ဖြားနဲ့ပြုတ်မယ်သုံးရင်းကတရကိုပဲတရပြန်ပေါ်ဦးပဲလုံးမဲ့ကြီးပြန်ပေါ်လာအောင်လုံးမဲ့နေရာဆိုလို့ရှိရင်တော့သုံးရင်းနဲ့မရတော့ဘူးဒီလိုမှန်ကောက်ပေါ့မှန်ခဲ့ပေါ့နော်အဲ့ Okay ကစ္စည်းပါဠိကိုသွားအောင်ပေါ့နော်သုံးနဲ့ရပြီဆိုလို့ရှိရင်ပကတိသတ္တတရံတ္တအဲ့တော့ဒီမှာကျတော့ဒါဘယ်သုံးပြီးရင်စီရင်မှာလဲဆိုတော့တခါတည်းပြတာလौတာသူဝိဘတ်တီသူတဲ့လौတာသူဝိဘတ်တီသူတို့ထည့်ပေးလိုက်တာပေါ့နော်တကယ်ကဒေသံဝိဘတ်တီရောလောဘစာသုံးနဲ့စီရင်ပြီးတဲ့နောက်မှာဒီသုံးကိုစီရင်မယ်လို့ပြောတာနဲ့အတူတူပဲလौတာသူဝိဘတ်တီသူဒေသံဝိဘတ်တိရောလောဘစာသုံးနဲ့ဝိဘတ်ချီပြီးတော့လို့ဒီသဘောပြောအဲ့ဒီအခါမှာအတ္တသရဏတ္တကိုရောအတ္တသရဏတ္တလေကတ္တလို့ပြောတယ်
ဒါပေမဲ့ဒီမှာကြတော့ဒီအတ္တကိုအစွဲကိုရုတ်တက်ထက်တမသက်တလို့ဒီလိုမျိုးမပြဘူးဒါပေမဲ့လည်းအစကသုံးတဲ့ကိုကြည့်သွားဖြစ်ဒီဟာဒီသရအဆုံးရှိသောရုတ်တက်ထသမန်ရဲ့လိမ်ကိုပြောတယ်မူလလေးပုဒ်ကိုပြောတယ်အာစက္ခုသောတန်ဆိုလို့ရှိရင်စက္ခုတို့သောတတို့ဒီမူလတိုင်းပြန်ဖြစ်အောင်လို့တာကိုပြောတယ်ပေါ့သရအဆုံးရှိတဲ့မူလလေးတွေပေါ့နော်ပကတိရူပာနိဟွန်တိအဲ့တော့ဝိဘတ်ကြေထားတဲ့အတွေ့အကြောင်းမူလသရအဆုံးရှိတဲ့ပကတိလေးတိုင်းပြန်ပကတိလေးပုဒ်အတိုင်းပြန်ဖြစ်အောင်ပကတိရူပာနိဟွန်တိပကတိယုတ်တယ်လုတ်ပါလို့သူပြောတာပေါ့နော်လုတ်တာသူဝိဘတ်တိသူအန္တသရန္တနာလေကတာပကတိရူပာနိဟွန်တိအဲ့တော့စက္ခုပောတံမုခနာတိကံသူကတော့ပုဇံနေထုတ်ပြတာပေါ့နော်ဝိဘတ်ချပြီးတော့အများကြီးတဲ့သူဒါလေးပဲရွေးပြီးတော့ထုတ်ပြလိုက်တာပဲရာဇပုတ်တော်ရာဇပုရိတော်စက္ခုသောတံမုခနာတိကံရာဇပုတ်တော်ရာဇပုရိတော်ကဲကိုရနောတင်ပါဗျာကဲအိုဒီဆိုလိုက်ပါအောင်တင်ပါဗျာပဂတိသတ္တတရံတတလौတတုဝိဘတိတုအတ္တတရံတတလေကတပဂတိရူပန္တိဟောတိစက္ခုသောတံမုခနာတိကံရာဇပုတ္တောရာဇပုရိတောပါဗျာအာပုရိတောဓမ္မတော်နဲ့တစ်ခေါက်ဆိုပါဦးဒီမဗျာပဂတိသတ္တတရံတတလौတတုဝိဘတိတုအတ္တတရံတတလင်္ကတပဂတိရူပနိဟွန်တိစက္ခုသောတံမုခနာတိကံရာဇပုတ္တောရာဇပုရိတောပါဗျာအမိုက်တော်ရင်အ내ဆိုပါဦးတမဗျာပကတိသတ္တတရံတတဝိဘတ္တိသူဝိဘတ္တုကိုလောက်တာသူခြေအကုန်ပြီးတော့တရံတတသာတရအဆုံးရှိသည်လည်းဖြစ်တော့အတ္တသူယုတ်တထသမတ်လေပကတိပင်ကိုအတိုင်းသည်ဟောတိဖြစ်၏ဝိဘတ္တိသူဝိဘတ္တုကိုလောက်တာသူခြေအကုန်ပြီးတော့တရံတတသရအဆုံးရှိသောအတ္တလင်္ကတထိုယုတ်တထသမတ်လေဤပကတိရူပနိပကတိယုတ်တို့သည်ဝါပင်ကိုအတိုင်းတို့သည်ဟွန်တိဖြစ်ကုန်၏စက္ခုသောတံမျက်စိနာမုခနာတိကံခတွင်းနှာခေါင်ရာဇပုတ်တော်မင်းသားရာဇပုရိတော်မင်းချင်းယောက်ျားပါဗျာမင်းချင်းယောက်ျားပါเนาะအဲ့တော့ဒါဆိုလို့ရှိရင်တမကြီးဒီအတ္တသရံတ္တလေကံလေကတာလေးပြန်ပြပါဦးသရံတ္တသရံတ္တတရအဆုံးရှိသောအတ္တလင်္ကတာအတ္တလင်္ကတာထိုယုတ်တထသမတ်လေအတ္တနဲ့လေကတာကိုပြောတယ်ပေါ့နော်သရံတ္တတရအဆုံးရှိသည်လည်းဖြစ်တော့အတ္တလေကတာထိုယုတ်တထသမတ်ပုတ်လေဤလို့ပြောတယ်အဲ့တော့ဘုဆင်မာတို့ကပါတဲ့စတာလေးကလုံးဝပျောက်သွားဒီဝိဓိမတ္တမှာလုံးဝမပါဘူးတခါတည်းကြလို့ရှိရင်သူစပါတဲ့ဥစ္စာဝိဓိအဖွင့်ထဲမှာဒါရင်ပါဒါလိုက်ပါရင်ပါမပါဘူးဆိုလို့ရှိရင်ဒီစတာကပါချူးရှိပါတယ်လို့ပြောအဲ့တော့ဒီစလေးကအခုဒီမှာပြောတာဒီဒီပကတိစတာသရဏတတာဒီတိုင်းပြောတာဒီသရဏတတာသရဏဆုံးရှိသည်ဖြစ်တော့အတ္တလေးကသာထိုသမတ်ဖို့ရဲ့လိန်ဖို့ဤဆိုတော့ဒီအတ္တပြောရမယ်ဆိုလို့ရှိရင်ယုတ်တထကိုလည်းခဏဖြုတ်လိုက်တယ်ဆိုလို့ရှိရင်သမန့်ရဲ့သမန့်ပုတ်ရဲ့သမန့်ပုတ်ရဲ့သမန့်လေးပုတ်နော်အာသမန့်ပုတ်မှာလှုပ်ထားတယ်သမန့်လေးပုတ်ကိုပကတိလှုပ်တာပဲရှိတယ်ဒီဒိဗေတိုင်းဆိုလို့ရှိရင်အဲ့ဒီသမန့်လေးပုတ်ကလည်းသရဆုံးရှိတယ်သမန့်လေးပုတ်ပေါ့နော်သရဏတ္တကဝိသေသနာပြုတ်ထားတယ်ဆိုတော့အတ္တသရဏတ္တလေးကတ္တကိုအ내တေချာကြည့်မယ်ပေါ့နော်သရဏတ္တသရဆုံးရှိသည်လည်းဖြစ်ပေါ့အတ္တလေးကတ္တထိုသမန့်လေးပုတ်ဤထိုသမတ်ပုတ်လေဤပေါ့ဒါပဲဆိုလို့ရှိရင်အတ္တလေးရဲ့အရာဟာသမတ်ပုတ်ကိုပဲရတယ်သမတ်ပုတ်ကိုပဲရသမတ်ပုတ်ကိုပဲရတယ်ဒါဆိုလို့ရှိရင်အခုကဒါစမပါတဲ့ဒိဗေတကယ်လို့ဒီစကိုသာထက်မယ်ဆိုလို့ရှိရင် तू ကစကိုဒီစကဘယ်နှမတွဲရမယ်ဆိုတာဟုတ်လားအတ္တနဲ့အတ္တနာမကတ်ပြီးမလားသရဏတ္တနာမကတ်ပြီးမလားနှမျိုးရအဲ့တော့စနာမှာကတ်ပေးလိုက်မယ်ဆိုလို့ရှင်အဲသရဏတ္တနာမှာကတ်ပေးလိုက်မယ်ဆိုလို့ရှင်ဟာသ
တရံတတ္တနာမကပ်ပေးလိုက်မယ်ဆိုတော့ရှင်တရဆုံးရှိသည်လည်းဖြစ်သောဆိုတော့တရဆုံးရှိသည်လည်းဖြစ်သောဆိုတော့အဲ့ဒီတရဆုံးရှိသည်လည်းဖြစ်သောဆိုလို့ရှင်အဲ့ဒီလဲလေးကတရဆုံးရှိသည်လည်းဖြစ်သောဆိုလို့ရှင်တရမဆုံးတဲ့အရာကိုလည်းပဲအဲ့ဒီလဲလို့အဓိပ္ပာယ်ရတယ်စလေးနဲ့ तू ခေါ်ယူလိုက်ရပေါ့နော်မြန်မာစကားပြောတဲ့ဆိုလို့ရှင်ဥပမာယောက်ျားကိုတွေးတယ်ဆိုလို့ရှင်ယောက်ျားနဲ့စကားပြောနေရဆိုလို့ရှင်အခုကဟိုမင်းအမျိုးသမီးရောပါလာတာလားလို့မေးတယ်ဆိုလို့ရှင်ယောက်ျားကအော်တိုမက်တစ်သူ့ရှေ့မှာရှီပြီးသားမလို့ပြောတဲ့စကားလုံးမှာယောက်ျားပါတယ်ဆိုတဲ့စကားလုံးမပါဘဲနဲ့အခုကမင်းအမျိုးသမီးရောလာတာလားလို့ပြောတယ်ဆိုလို့ရှင်အဲ့ဒီမှာယောက်ျားကလည်းအော်တိုမက်တစ်ပါပြီးသားလို့ပဲပေါ့နော်အခုလည်းဒီမှာပဲသရအဆုံးရှိသည်လည်းဖြစ်တော်လို့ဒီစဟာသရံတက်ကနောက်မှထိုင်မယ်ဆိုလို့ရှိရင်ပြေဆုံးရှိတဲ့ပြေဆုံးရှိတဲ့ပြေဆုံးရှိတဲ့သမတ်ဖို့ရဲ့လေကုန်လည်းပဲပကတိပြုတ်နိုင်တယ်ဆိုတဲ့သဘောဖြစ်သွားဒီသဏ္ဍတ္တလေးကိုသဏ္ဍတ္တနောက်မှာစလေးကိုထိုင်ပေးလိုက်ပြီဆိုတာ ਨੇ တရဆုံးတဲ့လင်းတရဆုံးရှိတဲ့သမတ်လေလို့ပြောလိုက်ပြီဆိုတာ ਨੇ တရဆုံးရှိတဲ့သမတ်လေလို့ပြောလိုက်ပြီဆိုတာ ਨੇ ဒီစလေးကပါတရဆုံးရှိသည်လဲဖြစ်သောသမတ်လေလို့သမတ်လေကိုလည်းသမန်လေးကိုပကတိပြုဆိုလို့ရှင်ပြည့်ဆုံးရှိသည်လည်းဖြစ်တော့သမန်လေးပုဂ္ဂိုလ်လည်းပကတိပြုဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်ရမှာဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီစသရာလေးဟာသရဏတ္တလို့ပါပြီဆိုလို့ရှင်သရမဟုတ်တဲ့ကြီးကိုလည်းပဲကြီးကိုသူကရည်ညွှန်းနေပြီပကတိပြုနိုင်တယ်ဆိုတဲ့သဘောပြောနေတယ်နောက်အသနာမတွဲမယ်အသနာမတွဲမယ်ဆိုလို့ရှင်အသကလင်္ကာအရာနဲ့တူတူပဲပေါ့သရအဆုံးရှိသည်လဲသရအဆုံးသောသမတ်ပုတ်ဤလဲသမတ်လေပုတ်ဤလဲဆိုတော့သမတ်လေဤလဲဆိုတော့သမတ်တင်လဲလို့ပြောတဲ့ပြောင်းကြောင့်သမတ်တင်မဟုတ်ဘူးဆိုတော့သဘောဖြစ်သွားတယ်ပေါ့သမတ်တင်မဟုတ်ဘူးဒီစလေးရသူခေါ်လိုက်တာကတခြားတတိစရှိတဲ့ဥစ္စာရဲ့လေငုံလဲပဲပကတိပြုတယ်လို့သဘောဖြစ်သွားအဲ့တော့သရတ္တလို့နောက်မှာသရအဆုံးရှိသည်လဲဖြစ်တော့သမန်ပုတ်ကြီးလေပဲသူကပြောတာကိုစကသမန်ပုတ်မှာပြောင်းလဲမှုမရှိတော့ဘူးသရဏတ္တနဲ့ပဲပြောင်းလဲမှုရှိတော့မှာပေါ့အဲ့ဒီအတွက်ကြောင့်သရအဆုံးရှိသည်လဲဖြစ်တော့သမန်ပုတ်လေကိုပကတိပြုဆိုလို့ရှင်အဲ့ဒီလဲကသရဏတ္တမှာထိုင်းနေတဲ့အတွက်ကြောင့်အဲ့ဒီငုံနေတဲ့အိဗယ်ကကြတော့ဘီအဆုံးရှိသည်လဲဖြစ်တော့သမန်ပုတ်ရဲ့လေကိုပကတိပြုမယ်လို့ဒီလိုဖြစ်သွားတကယ်လို့အန္တနောက်မှာထိုင်းမယ်ဆိုလို့ရှင်သရဆုံးသောသမန်ပုတ်ကြီးလဲပကတိပြုဆိုလို့ရှိရင်တရဆုံးသောတတိစသည်ကိုလည်းပဲပကတိပြုဖြစ်သွားအဲ့တော့ဒီစရဲ့နေရာပေါ်မှာမူတည်ပြီးတော့ဒေဝေဖော်ဆောင်ချက်ဖော်ဆောင်ချက်ကွာဝါပေါ့နော်တမိုက်တွင်နေလဲနားလဲလားပြမပြသမန်တက်သနောက်မှာထားတယ်ဆိုလို့ရှိရင်ဖော်ဆောင်ရမယ့်ဒေဝေကအတ္တကိုပြောင်းလဲเสียရမလို့ဘူးပေါ့အတ္တကိုပြောင်းလဲเสียရမလို့ဘူးအတ္တနဲ့သဏ္ဍတ္တလေကားကဒီအတ္တကိုအတ္တနဲ့တွဲဖို့သာထက်ပေးထားလေပို့ဆိုတာထက်ပေးထားတာပဲရှိတယ်တကယ်ကတော့သမန့်လေပေါ့နော်အဲ့တော့သဏ္ဍတ္တနောက်မှာထက်တယ်ဆိုလို့ရှင်ငုံနေတဲ့ဒိဗ္ဗေကဘီဆုံးဘီဆုံးတာလေဘီဆုံးသောသမန့်ပုတ်လေလို့ပြောအတ္တနောက်မှာတွဲတယ်ဆိုလို့ရှင်အတ္တနောက်မှာတွဲတယ်ဆိုလို့ရှင်အတ္တကသမန့်ဖြစ်တဲ့အတွက်ကြောင့်ငုံနေတဲ့ဒိဗ္ဗေကသရဆုံးသောသဏ္ဍတ္တကိုဘာမှဒိဗ္ဗေမပြောင်းလဲတော့ဘူးသရဆုံးသောတတိစသည်ရဲ့လိမ့်ဖို့အဲ့ဒီအိဗယ်ဖြစ်သွားမှာနော်အဲ့တော့ဒါဆိုလို့ရှိရင်ကြည့်ကြအောင်စသရာဖြင့်နဲ့စသရာဖြင့်တရံတန်သနောက်မှာစသရာထည့်မယ်ဆိုလို့ရှိရင်စသရာထိုင်တဲ့စသရာဆိုလို့ရှိရင်အဲ့ဒီစသရာနေခဲ့ဆုံးရှိတဲ့ဗျဇဏံဗျဇဏန္တဖြစ်အောင်နာကြံဝင်ရဗျဇဏန္တဖြစ်တယ်ဥစဉ်ဒါညီမဖြစ်တယ်လေကဟေးဆုံးတဲ့ဗျဇဏန္တသမန့်ပုတ်ကိုပကတိပြုမယ်။ဒါလီအစပြောတဲ့အဓိပ္ပာယ်အတိုင်းပဲ။ဗျဇဏန္တသမန့်ပုတ်ကိုငုံနေတဲ့အဓိပ္ပာယ်ကိုစနဲ့ဖော်ယူတာပဲပေါ့နော်။တကယ်လို့အန္တဆောင်နောက်မှာထိုင်မယ်ဆိုလို့ရှိရင်အဲ့ဒီစတာကသူကမူရင်းအတ္တကသမန့်ပုတ်ကိုပဲဟောတယ်။သမန့်ပုတ်ဤလဲဆိုတော့အဲ့ဒီလဲကဘာကိုခေါ်ရလဲဆိုလို့ရှိရင်တတိပုတ်ပပတဲ့တာယတိစတဲ့အာချက်ပုတ်တွေကိုပကတိပြုတယ်လို့အဲ့ဒီသဘောဖြစ်သွားအဲ့တော့အဲ့ဒီငုံနေတဲ့စလေးကသရဏတ္တနာမှာထိုက်တယ်ဆိုလို့ရှိရင်အဲ့ဒီငုံနေတဲ့အိဗယ်ကပြီးဆုံးရှိသောအတ္တသ
တမန်ပုတ်ဤလေကိုပကတိပြုမယ်။နောက်အတ္တနောက်မှာထိုင်မယ်ဆိုလို့ရှိရင်သရဏတ္တကိုအဓိပ္ပာယ်မပြောင်းလဲပဲနဲ့သရအဆုံးရှိတယ်။သရအဆုံးရှိတယ်။တတိယလေပပတယတိစတဲ့ပုတ်ရဲ့လိန်ပုတ်ကိုပကတိပြုမယ်လို့ဒီတိုင်းဖြစ်သွားတယ်။အဲ့တော့တမိုက်တုံးနဲ့နားလည်ရလားစသက်တာလေးဟာပကတိစသသရဏတ္တလေးမှာစတွေကအတ္တနောက်မှာထိုင်ရင်တမျိုးသရဏတ္တနောက်မှာထိုင်ရင်တမျိုးဒီမှာအဲ့ဒါကိုသဘောပေါက်အောင်မှတ်ဖို့လိုတာပေါ့နော်ဒီမှာပြန်ကွယ်နော်အကွယ်နော်ရပြောရတယ်ဒီမှာဒီမှာအစစသရာရဲ့နေရာထိုင်မှုပုံမှာနေပြီးတော့ကွဲပြားတာသဘောပေါက်ရလားသဘောပေါက်ပါတယ်ဗျာဒီပေါက်ရနော်အဲဒီအစောက်ဖော်ဆောင်တဲ့အခါမှာအတ္တသရဏတ္တကိုအ내ကိုအရင်ရအောင်လုပ်မယ်သရဏတ္တသရအဆုံးရှိသည်လည်းဖြစ်တော့အတ္တထိုသမတ်လေဤဒါလေကတော့ခဏတောင်းအတ္တနဲ့သရဏတ္တကိုသရဏတ္တဝိသေသနာဝိသေသယပုံစံလေးပဲလုပ်တာပေါ့သရဏတ္တသရအဆုံးရှိသည်လည်းဖြစ်တော့အတ္တထိုသမတ်လေဤအဲ့ဒါကိုမှစထက်ပြီးတော့ပေးမယ်ဆိုလို့ရှင်တရဏတ္တသသရဆုံးရှိသည်လဲဖြစ်တော့ဆိုလို့ရှင်အဲ့ဒီလဲလေးကသရမဆုံးတဲ့ပြီးဆုံးနေတဲ့အတ္တထိုသမတ်ဖို့ရဲ့လေုံလဲပဲပဂတိပြုမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွား။နောက်အတ္တနောက်မှာထိုင်မယ်ဆိုလို့ရှင်တရဏတ္တသသရဆုံးရှိသည်လဲဖြစ်တော့တရဏတ္တသသရဆုံးတော့ပေါ့လဲမပေါ့သူကြောင့်တရဏတ္တသသရဆုံးတော့အတ္တသထိုသမတ်ဖို့ဤလဲဆိုတော့သရဆုံးတဲ့တမတ်ပုတ်ကြီးလဲဆိုတော့အဲ့ဒီစနဲ့လဲလေးကစအဓိပ္ပာယ်ရတဲ့လဲလေးကသရဆုံးသောတတိယအာချက်တွေကိုလည်းပဲပကတိပြုမယ်လို့ဒီလိုဖြစ်သွားအဲ့တော့နားလည်လောက်တယ်နော်နားလည်ပါတယ်ဒါဆိုလို့ရှင်ဒီဟိုနှုတ်ထဲမှာလဲမှတ်စုထဲမှာလဲရေးပြပြီးသားပေါ့နော်အဲ့ဒီစသရာမူရင်းသုတ်ကဘာလို့တာလဲဆိုလို့ရှင်ကိုယ်ပြောင်းနေတဲ့သရတွေပြီးတွေကိုပြန်ပေါ်အောင်ပကတိပြုတယ်ဒါလည်းနားလည်ပြီပေါ့နော်ရုတ်တွဲတဲ့ခြေချတော့ဒီသဘောကိုသိမှာပေါ့နောက်တကစသရာပျောက်ကွက်နေတဲ့သုံးမှာပြောတယ်သရဏတ္တလို့ပြောတယ်သရဏတ္တမူလကသရဆုံးရှိတာမဟုတ်ဘူးကိန်တို့လို့ဆုံးရှိတဲ့ဥစ္စာဣဒံတို့လို့ဆုံးရှိတဲ့ဥစ္စာကိုပကတိပြန်ဖြစ်အောင်လုပ်မယ်ဆိုလို့ရှင်ဘယ်လိုလုပ်မှာလဲလို့မေးတော့အဲ့ဒါကိုကြားလို့ရှင်စသရာနဲ့လုပ်လိုက်ပါလို့သရဆရာတွေကဒါကြံစပြတာပေါ့နော်အဲ့တော့ဒါဆိုလို့ရှင်ရဘူးเนาะအဲ့တော့ရူပတိတိကိုကိစီနဲ့ပတ်သက်ပြီးဒီတိုင်းပဲနှစ်ချက်ပဲမှန်ပေါ့เนาะဒီတော့ကဒေနံဥပ္ပတိရောလောဘသသုံးတယ်သမတ်ပုတ်တွေခြေပြီးသွားတဲ့အခါမှာပျောက်သွားတဲ့တရလေးပြီးပေါ်လာဒီတွေကိုပြန်ပေါ်အောင်လုပ်တယ်တကယ်လို့သုံးရင်းမှာကတရဏတ္တလို့ပဲပြောတဲ့အတွက်ကြောင့်ဒီဆုံးရှိနေတဲ့သမတ်ပုတ်တွေကိုပြန်ပေါ်အောင်လုပ်ရင်ဘယ်လိုလုပ်ရလဲဆိုလို့ရှိရင်စသရာနဲ့လုပ်မယ်အဒီတိုင်းမှန်ပေါ့เนาะဒါဆိုရင်အတ္တစရီတဏ္ဍတ္တစရီမမှန်နိုင်ဘူးဆိုလို့ရှင်စသရာနဲ့ကပြီးဆုံးရှိတဲ့ပုတ်တွေကိုလုံးမဲ့ဒီတိုင်းလေးပဲမှတ်ထားလဲရတာပေါ့နော်တကယ်လို့သေချာအောင်မှတ်မယ်ဆိုလို့ရှင်တော့ဒီဟာကိုစကိုကိုယ့်ဟာကိုအနက်ပေးကြည့်တဏ္ဍတ္တနောက်မှာထိုက်ပြီးတော့အနက်ပေးကြည့်အတ္တနောက်မှာထိုက်ပြီးကြည့်ပြီးတော့မှတ်စုနဲ့တွဲကြည့်လိုက်ပေါ့နော်အဲ့ဒါဒါဆိုလို့ရှင်တော့ဒီကိစ္စကဒီလောက်ပါပဲပေါ့နော်သူ့ရဲ့သဘောကအရူပတိတိတစ်ချက်ကြည့်အောင်အဲ့တော့တခုကစီမှာကြည့်ခဲ့ရမှာကအတ္တကိုအ내ပေးတာဒီထို့ရုတ်တထသမတ်ပုတ်ဤဆိုသမတ်ပုတ်တခုတည်းပဲသူစွဲယူတယ်ပေါ့အဲ့ဒါလေးကိုမှတ်ထားမှာပေါ့နော်အဲ့တော့ဒီရူပတိတိရဲ့ပြဟန်ကသူကဒီသို့ပြတယ်ဆိုလို့ရှိရင်ဒီသို့ရဲ့ဏိဒန်းလေးပါတယ်အစပြိုးတဲ့ဥစ္စာအခုပါပြီဝိပရိနာမေနလौတာသူဝိပတ္တိသူတိဝတ္တတိယုတ်တထဂဟနင်စပေါ့အဲ့တော့အဲ့ဒီကနေပြီးတော့ तू ဟာစပြီးတော့ပေးရမှာဝိပရိနာမေနဖောက်ပြန်သောအားဖြင့်လौတာသူတိ၎င်းဝိပတ္တိသူပုတ်တိ၎င်းဝတ္တတိလိုက်ဤယုတ်တထဂဟနင်စယုတ်တထသရာတိလေယုတ်တထသရာတိလေဝတ္တတိလိုက်ဤပေါ့လौတာသူဘလို့ပြောင်းလဲရဆိုလို့ရှိရင်လောဘာနေပြီးတော့သူပြောင်းလဲပြီးတော့လိုက်လာတယ်နောက်တကတေသံဝိပတ္တိယောနေပြီးတော့လေဝိပတ္တိသူလို့ပြောင်းလဲပြီးတော့လိုက်လာပါတယ်တဲ့အဲ့ဒီအပြင်ဘာလေးပါလိုက်လာလဲဆိုလို့ယုတ်တထသရာလေးပါသူလိုက်လာနေတယ်တဲ့အဲ့တော့ဒါကတော့နာမနာသမားတော့ယုတ်တထောပါပေါ့အဲ့ဒီကနေပြီးတော့လိုက်တာပေါ့အဲ့တော့သူ့ကိုလိုက်လာတယ်
သဒ္ဓါသုံးမျိုးလိုက်လာအဲ့တော့မေးလို့ရတာပေါ့ရူပန္တိရိယအကက်ကက်သက်သက်မေးတယ်ဆိုလို့ရှိရင်ဓာမျိုးလေးကိုမေးတယ်ပကတိသဒ္ဓါသရဏတ္တသို့သို့ရှေးသို့ကလိုက်လာတော့သဒ္ဓါများကိုဖြစ်ဆိုခဲ့ပါလို့အာဒီတကယ်ပကတိသဒ္ဓါသရဏတ္တရဲ့အစပြိုးရိယဒီကနေပြိုးလိုက်တာပေါ့အဲ့တော့လောတာသူဝိပတ္တိသူကတော့ဒေသဝိပတ္တိရောလောဘစာကနေပြီးတော့ဝိပတ္တိသူတို့လောဘတို့စကလုံးနေရပြောင်းပြီးတော့လောတာသူဝိပတ္တိသူဆိုပြီးတော့ပြောင်းပြီးတော့လိုက်လာတယ်ယုတ်တ္ထတရားကြတော့နာမနံသမသောယုတ်တ္ထကနေပြီးတော့လိုက်လာတယ်ပေါ့အဲ့တော့သုံးမျိုးလိုက်လာပေါ့အဲ့တော့လိုက်လာတဲ့တရားတမိုင်းတွင်နေလဲရပြီနော်ဒီမပြန်ရပါသုံးမျိုးလိုက်လာတယ်အဲ့တော့ပကတိသသန္တသအဲ့ဒီအတွက်ကြောင့်သူဝိပတ္တိဝုဒ္ဓိဖွင့်ဆိုတာပေါ့ဒီဒီဖွင့်ဆိုတော့မှာလောတာသူဝိပတ္တိသူသရဏတ္တအတ္တယုတ်တ္ထဘူတ္တတိဝိတ္တပိလေကတ္တပဂတိဘာဝဟောတိအဲ့တော့ဒါကကြတော့သူအာဝုဒ္ဓိပေါ့ဒါကေစီဝုဒ္ဓိလို့ပဲဒီသုံးစင်လေးကိုသူဖွင့်ပြတာမတူအာကေစီဝုဒ္ဓိနဲ့ဒါနဲ့မတူတော့ဘူးပေါ့လောတာသူဝိပတ္တိသူဒါတူသေးတယ်အဲ့တော့အ내ကိုအရင်ပေးလိုက်မယ်ပေါ့နော်ဝိပတ္တိသူဝိပတ္တုကိုတဲ့လောတာသူခြေအပ်ကုန်တော့တဲ့သရဏတ္တသရဆုံးတော့တဲ့ယုတ်တ္ထဘူတ္တအသူကရှေ့မှာပြခဲ့တဲ့အနတ်တိုင်ပုံအောင်ပေးတာပေါ့ပေါင်းအပ်ဆက်အပ်တော့အနတ်ရှိသည်ဖြစ်တော့ယုတ်တ္ထဘူတ္တပေါင်းအပ်ဆက်အပ်တော့အနတ်ရှိသည်ဖြစ်အပ်တော့ဆိုတော့အဲ့ဒီမှာပေါင်းအပ်ဆိုတဲ့အနတ်ကပေါင်းအပ်ဆိုတဲ့အနတ်ကဘယ်ပါဠိယထွက်လာလဲဓမ္မိုက်တော်နည်းလဲတင်ကတကထွက်လာတာဆက်အပ်တော့ဆိုတော့အဲ့ဒါဘယ်ကထွက်လာတော့တမန္တလာပါဗျာတမန္တလာထွက်လာတယ်အဲ့တော့ပေါင်းရဆက်အပ်တော့အ내ရှိသည်ဖြစ်တော့အဲပြီးတော့တိဝိဒသပြီး၃ပါးပြားရှိသည်လည်းဖြစ်တော့အဲ့တော့မင်းကအဲ့ဒါပဲဟိုမှာတော့ကကိစီမှာတော့ကသူကသမန့်ကိုပဲဖော်ထားတယ်ဒီမှာကျတော့အဲ့ဒီအန္တလေကသထုတ်သမန့်လေဤလို့ပဲပြောတယ်အခုဒီမှာကျတော့သူကမဟုတ်တော့ဘူးတိဝိဒသ၃ပါးပြားရှိသည်လည်းဖြစ်တော့လင်းအတ္တနဲ့ပြန်တွဲမှာပေါ့နော်အတ္တလေကတ္တထုံလေဤပဂတိဘာဝပဂတိဖြစ်ပြီးဟောဒီဖြစ်ပြီးအဲ့တော့ဒါဆိုလို့ရှိရင်အတ္တကိုယူတာကြတော့ကိစီမှာကြတော့နာမနတမသောယုတ်တ္တောတေသံဥပတ္တိယောလောပါစတေသံမှာယုတ်တ္တတမသောကိုယူပြီးတော့သူကယုတ်တ္တသမန့်လို့ပဲယူတယ်ပဂတိသံသရဏတ္တမှာလည်းပဲအတ္တကိုယုတ်တ္တသမန့်လို့ပဲယူတယ်အဲ့ဒီအတ္တကလည်းတပဲလीအဲ့တော့ယုတ်တ္တသမန့်ကိုပဲယူဒီမှာတော့ရူပန်သိတိကတော့တေသံမှာတော့လည်းသူကတေသံမှာတော့လည်းယုတ်တ္ထသမန်လေးနောက်တကတရေပစ္စည်းအဆုံးရှိတဲ့လေးအာယဆရှိတဲ့ပစ္စည်းအဆုံးရှိတဲ့လေးလို့သူကလေးသုံးမျိုးယူခဲ့အဲ့ဒီအတွေ့အကြုံဒီအတ္တကိုအတ္တကိုဒီအတ္တကိုဖွင့်တဲ့အခါမှာလဲသူကဘလို့ဖွင့်သွားလဲဆိုလို့ချင်းယုတ်တ္ထဘူတ္တတိဝိဒပ္ပမိလေကံသာဆိုတာအဲ့ဒါဒီသူဘာပြောလဲဆိုလို့ချင်းအပေါ်မှာပြောခဲ့တယ်ယုတ်တ္ထသမန့်လေတတိပစ္စည်းအဆုံးရှိတဲ့လေအာယအစရှိတဲ့ပစ္စည်းအဆုံးရှိတဲ့လေအဲ့ဒါကိုယူတာအတ္တကအဲ့တော့အစကကိစီမှာသုံးနဲ့နဲ့ကက်ပြီးတော့မှန်ခိုင်းခဲ့တာဒီအဲ့ဒါကြောင့်ပဲကိစီမှာတော့အတ္တထိုယုတ်တ္ထသမန့်ဤလို့ပဲပါတယ်အဲ့တော့ဒီမှာကျတော့အဲ့ဒီယုတ်တ္ထကိုရူမသတိအလိုကျပကတိသသသရဏတ္တကိုအ내ပေးခဲ့ပါဆိုလို့ရှင်မရတော့ဘူး तू ကဒီအတ္တကို तू ဖွင့်ပြတာကမှာယုတ်တ္ထဖြစ်၍ဖြစ်သောသုံးပါးသောလိမ်ပုတ်အဲ့ဒီဟာကိုဒီတိဝိဒ္ဓလေးကိုပုံအောင်ပေးရမှာပေါ့အဲ့တော့အတ္တကိုဟိုအတိုင်းဦးဇင်းတို့အ내ပေးတဲ့အတိုင်းအ내ပေးတဲ့အတိုင်းလေးကိုပြန်ကြည့်မယ်အဲ့ဒါဆိုလို့ရှိရင်ဒီအတ္တကိုသူအတ္တကိုရူပတ္တိဖွင့်ဆိုတာဒီဒိဗ္ဗေဖော်တာဒီယုတ်တ္ထကတိဝိဒ္ဓကလေကတ်ကအကျန်တဲ့ဒိဗ္ဗေအတူတူပဲလောတာသူဝိပတ္တိသူဝိပတ္တိပြီးတဲ့အခါဒေသံဝိပတ္တိရောလောဘဆန်တဲ့ဝိပတ္တိပြီးတဲ့အခါအတူတူပဲသရဏတ္တသရဆုရှိတာဒူဒူပဲအဲ့တော့ထူးတာကအတ္တမှာထူးတာပေါ့နော်အတ္တမှာထူးတဲ့အတွက်ကြောင့်အတ္တမှာထူးတဲ့အတွက်ကြောင့်အဲ့သုံးနဲ့ကိုသုံးနဲ့ကိုပြန်ကြည့်မယ်ဝိဘတ်တိသူဝိဘတ်တို့သည်လောတာသူခြေပြီးသည်ရှိသောသရဏတ္တသသရဆုရှိသည်လည်းဖြစ်သောအတ္တထိုးယုတ်တ္ထသမတ်ပုဤအဲ့ဒီနေရာမှာရူပတ္တိအလိုဆိုလို့ရှင်ကြံတဲ့ဥစ္စာတွေဒူဒူပဲသရဏတ္တစသရဆုရှိသည်လည်းဖြစ်တော့ဒါသုစင်မှာစပါတဲ့အတွက်ကြောင့်အဲ့ဒီတိုက်ပေးတယ်ပေါ့နော်အဲထားလိုက်ရတယ်ဒီယုတ်တ္ထသမတ်ပုဤဆိုတဲ့နေရာမှာရူပတ္တိယူဆချက်ကွဲပြားသွားဖြစ်တဲ့အတွက်ကြောင့်အဲအဲ့တော့ယုတ်တ္ထအာဒီတိုင်းလေးပေးလိုက်ရတယ်အဓိကသုံးမျိုးပါဖို့ပဲရည်ကြည့်တယ်ယုတ်တ္ထသမတ်ပုသမတ်ယုတ်တ္ထသမတ်
တရိပ်ပစ္စည်းအဆုံးရှိသောပုံအာရစရှိသောပစ္စည်းအဆုံးရှိသောပုံဤအလိုပြောင်းအဲ့ဒါဒီဒီရူပတ္တိအလိုချရူပတ္တိအလိုချပဲရူပတ္တိအဲ့တော့သုံးမျိုးလေးပါရင်ပြီးပြီပေါ့နော်အဲ့သုံးမျိုးလေးပါရင်ပြီးပြီကိုအများကြီးမမှတ်နိုင်ဘူးဆိုတော့သုံးမျိုးအဒီအတ္တထိုယုတ်တ္ထသမန့်ဘုတရိပ်ပစ္စည်းအစရှိတရိပ်ပစ္စည်းအဆုံးရှိသောဘုအာယဆရှိသောပစ္စည်းအဆုံးရှိသောပုတ်ဤလိုပဲပေးရမှာအဲ့ဒီသယုတ်တွေကဘာလို့လဲဆိုလို့ချင်းဒါသဝိဘတ်ကိုပေးနေတဲ့အတွက်ကြောင့်သုံးခုဤမို့လို့ဒုတ်ဤပေးရမယ်လို့အဲ့လိုသွားမလို့နဲ့ပေါ့နော်အတ္တလို့သဝိဘတ်နဲ့လုတ်ထားပြီးပြီဆိုလို့ချင်းတော့ဤလိုပဲလို့ဤလိုပဲလို့ပေါ့နော်သုံးပါးပြရှိတော့လေဤလို့ပြောတာဟုတ်သူကလိန်ကိုဆွဲကျင်တာအမျိုးစားတာသုံးမျိုးကွဲတာနောက်ဆုံးအီကိုအေးဖြစ်တာလိန်တစ်မျိုးတည်းကိုပဲယူတဲ့အတွက်ကြောင့်လိန်ဤလို့ဒီလိုဖြစ်ရမှာပေါ့နော်ကဲကိုရဏောပဂတိသတ္တသရဏတ္တကိုရူပသတိအလိုချဒီသုံးနဲ့လေးကိုပဲပြောင်းပြီးတော့ပေးကြည့်ပါဦးတင်ပါဗျာဝိဘတိသူဝိဘတုတ်တိလောတာသူခြေကုန်ပြီးရှိသောသရဏတ္တသာသရအဆုံးရှိဒီလည်းဖြစ်သောအတ္တသောယုတ်တ္ထသမတတိပ္ပစီအစိုးရှိသောပုသောယုတ်တ္ထယုတ်တ္ထသမပုတတိပ္ပစီအစိုးရှိသောပုအာယပ္ပစီအစိုးရှိသောပုတို့ဤပဂတိပင်ကိုအတိုင်းဒီဟောတိပုတို့ဤလို့မရဘူးလေပုတို့ဤလို့မရဘူးလေဒုဤလို့မရဘူးလေအတ္တဆိုတော့ဟောပုဤပဂတိပင်ကိုအတိုင်းဒီဟောတိဖြစ်ပါဗျာကဲတမိုက်တွန်းလေးလည်းကဲတစ်ခေါက်ကျန်ဆိုကြည့်စမ်းပါဦးကျန်တာတူတူပဲအတ္တလေးကိုဘယ်လိုပြောင်းလဲမလဲဆိုတဲ့ဥစ္စာကိုအတ္တကိုပြောင်းလဲတဲ့အခါမှာအစကဘုပတိပါဠိဘယ်ဟောက်ကြည့်ပြီလဲဆိုလို့ရှင်ယုတ်တ္ထဘုတ္တသတိဝိဒ္ဒသလေကတ္တအဲ့တော့ကြည့်ပြီးတော့ဒီမှာဗျာဝိပတိတူဝိပတုတ်ဒီလौတေတုလौတေတုခြေကုန်ပြီးဒီရှိသောတရံတ္တတရံတ္တတရအဆုံးရှိသည်လည်းဖြစ်သောအတ္တထိုယုတ်တထိုတ္တဖြစ်သောတ္တဖြစ်သောဒီမှာပြန်ထိုယုတ်တဖြစ်သောတိဝိတ္တပြီအတိဝိတ္တကဓမ္မသုံးနဲ့ပေးတဲ့အခါမှာသုံးစင်မှာပါမမှာပါဟောဒီမှာပြန်ယုတ်တဖြစ်သောနာပရံတ္တသောပုဒ္ဓဘာနှင့်ပௌဒဘာနဲ့တော့လကားတမန်ဘုမတို့ဒီဟာပဲဒီဥစဉ်ပြတာယုတ်တ္ထဘုတ္တသတိဝိတ္တလေကတ္တလို့ပဲပြအဲ့ဒီအတွက်ကြောင့်အတ္တကမူရင်းကအကထုသကဣအဲ့ဒီအကြားမှာမြန်မာလိုဖြစ်ပေးရမှာအဲ့ဒီဒီကြားမှာမြန်မာလိုဖြစ်ပေးရမှာအဲ့ဒီဖြစ်ပေးရမယ်မြန်မာလိုကဘာအောင်ပြန်ပါလဲဆိုလို့ရှိရင်ယုတ်တ္ထဘုတ္တသတိဝိတ္တလေကတ္တအဲ့တော့တိဝိတ္တကိုသယုတ်ဖော်လိုက်တာပေါ့နော်ယုတ်တ္ထဖြစ်၍ဖြစ်သောအဲဒီကြားမှာပြောတာယုတ်တ္ထဖြစ်၍ဖြစ်သောစကားလုံးတစ်ခုလာတယ်ပြီးတော့မှတိဝိတ္တကိုဖော်လိုက်တယ်ယုတ်တ္ထဖြစ်၍ဖြစ်သောသမန့်ပုတတိပစ္စည်းအဆုံးရှိသောပုအာယပစ္စည်းအဆုံးရှိသောပုဣပုတို့ဤလေဤပေါ့လေဤပေါ့ပုတို့ဤဆိုတာတော့အာဒါကကြတော့သုံးမျိုးမို့လို့အဲ့ဒါထည့်လဲရတယ်အာတတိပစ္စည်းအဆုံးသမန်ပုပစ္စည်းတရိပ်ပစ္စည်းအဆုံးရှိသောပုအာယဆရှိသောပစ္စည်းဆိုရှိသောပုပုတို့ဤလေဤပေါ့အဲ့ဒါဒါကအတွင်းအဥစ္စာဒီနာကလေဤလို့ဖြစ်ရမှာနောက်ဆုံးဆုံးသတဲ့အခါမှာဤဖြစ်ရအောင်ဒီထက်ပေးလဲရတယ်မထက်ပေးလဲရတယ်တင်ပါဖေဟင်းပြန်ပူဇော်ရမယ်ဖေဟင်းအဝိပန်တိတုဝိပန်တိတုဝိပန်တို့ဒီလောတိတုခြေကုန်ပြီးသည်ရှိသောတရံတ္တတရံတ္တတရအဆုံးရှိသည်ဖြစ်သောအတ္တထိုယုတ်တ္ထဖြစ်၍ဖြစ်သောသမတ်ပုတို့၏၎င်းတတိပ္ပစီအဆုံးရှိသောပုနာအာယအစရှိသောပစ္စည်းအဆုံးရှိသောပုတို့၏လိန်၏ပဂတိဘာဝောပဂတိဘာဝောလို့သုံးစင်မှာမရှိဘူးသုံးမှာပြခဲ့တယ်ဆိုတော့တကယ်ဒီပင်ကိုအတိုင်းဒီဟောတိဖြစ်ဤပါဗျာဟောတိဖြစ်ဤအဲ့တော့ကူကပြန်ချက်ရမှာပေါ့နော်ဗျာအတ္တနေရာမှာပဲဒီစတ္တမှာပါတဲ့အတ္တကိုပဲချက်ရမှာစီးလို့ဆိုလို့ရှိရင်ယုတ်တ္ထသမန့်ပုတ်လို့ဤလို့ပဲသူကတခုတည်းကိုပဲဆွဲပေးသွား
အဲ့ဒါကိုပဲရူပတိတိနီးဆိုလို့ရှိရင်တော့၃မျိုးကိုဖော်ပေးရမှာပဲအဲ့ဒီယုတ်တ္တသမတ်ပုတ်နေရမှာပုတ်၃မျိုးကိုဖော်ပေးရမှာတင်ပါဗျာဒီဘုတ်တည်းဖြစ်ရမယ်လို့ကျွန်တော်ကတော့ပုတ်ဤလို့ပဲဒီတိုင်းဆိုလိုက်တယ်တကယ်တော့လေဤလို့အဲဒီလိုဆက်ပေးရင်လည်းရတာပေါ့နော်တင်ပါဗျာသမိုင်းတွင်နေဆိုလိုက်ကဲလိုသမ်းပါဦးတင်ပါဗျာဝိပတ္တိတုဝိပတ္တိုတိလောတိတုခြေကုန်ပြီးသောတရံတ္တတရံအဆုံးရှိသည်လေဆုံးသမ်းပါဦးပြန်အစနဲ့ပြန်ဆုံးသမ်းပါဦးတင်ပါဗျာဝိပတ္တိတုဝိပတ္တိုတိလောတိတုတမိုင်းလောတိတုဟုတ်ရဲ့လားအစလိုင်းလာတဲ့ပုံမှာဝိပတ္တိတုဆိုတဲ့ပုံရယ်လောတာတုဆိုတဲ့ပုံရယ်လို့တိုက်ရိုက်ပါလားလေအဲ့တော့လောတိတုဖြစ်လို့မရဘူးလေတင်ပါဗျာပြန်ဆိုပါမယ်ဗျာဝိပတ္တိတုဝိပတ္တိုတိလောတာတုခြေကုန်ပြီးသောတရံတ္တတရံအဆုံးရှိသည်လည်းဖြစ်သောအတ္တထိုယုတ်တ္တသမတ်ဘုတတိပစ္စည်းအဆုံးရှိသောဘုအာယပစ္စည်းအဆုံးရှိသောပုတ္တိုဤပုတ္တိုဤလိန်ကိုလားဗျာဤလေဤဤဆိုရမှာလေသဝိပတ်ဤလို့ပေးရမှာလေပုတ္တိုဤလိန်ဤပကတိအင်းကိုအတိုင်းသည်ဟောတိဖြစ်ဤပါဗျာတကယ်ကတော့အဲ့ဒီနေရာမှာဟိုနေပြဆရာတွေကဘယ်လိုပေးလဲဆိုတော့ဥစဉ်ကအဲ့ဒါကိုရှုပ်နေမှာဆိုလို့၃မပေါ်၃မဟူသော၃မပြရှိသော၄ဤလို့ဒီလိုပေးလိုက်တယ်ဆိုလို့ရှင်တော့ချောသွားတယ်ကွာယုတ်တ္တဖြစ်သောအာယုတ်တ္တဖြစ်သောသမန်ဘုတတိပစ္စည်းအဆုံးရှိသောဘုအာတတိပစ္စည်းအဆုံးရှိသောဘုအာယအာယအစရှိသောပစ္စည်းအဆုံးရှိသောဘုခုသော၃ပါးပြရှိသောလင်ဤအဲ့ဒါဆိုလို့ရှိရင်တော့ तू ကဒီဟာနဲ့လုံးဝဒီပါဠိနဲ့ကွက်တိသွားကြတာပေါ့နော်ဒါပေမဲ့အဲ့ဒီဟာကို၃ပါးပြရှိသော၃ပါးပြရှိသောလင်ဤဆိုတဲ့ဥစ္စာထောက်နေမှာဆိုလို့ဥစဉ်ကတကယ်တမ်းကတော့အဲ့ဒီတိုင်းယုတ်တ္ထဖြစ်သောယုတ်တ္ထဖြစ်သောကယုတ်တ္ထဘူတ္တကိုဒိဗေဖော်တာအဲ့ဒါတိဝိဒါကိုဘယ်လိုဖော်လိုက်လဲဆိုလို့ရှိရင်အာသမန်ဘုအရိတ္တိစေအဆုံးရှိသောဘုအာယသရှိသောပစ္စည်းအဆုံးရှိသောပို့ဟုသောသုံးပါးပြားရှိသောအဲ့ဒါမှတိဝိတ္တကိုဒါဖော်ထားတဲ့မြန်မာပြန်ပြီးတော့မှလိန်ဤအဲ့ဒါဆိုလို့ရှိရင်တော့လုံးဝကွက်တိဒီတိုင်းသွားကြာပါဘောနော်တမိုင်းတော်မင်းကွက်တိကြတဲ့အဲ့နဲ့ရပြီလားအတ္တကိုဘယ်လိုပေးမှလဲခေါ်ရူပတိတိဟိုဟာတရားအတိုင်းသားဗျာအင်းမဟုတ်ပါဠိရတာရူပသီရိတိုင်းအတ္တကိုမြန်မာပြန်တဲ့အခါမှာရူပသီရိရဲ့ပါဠိကိုကြည့်ပြီးတော့မြန်မာလိုပြန်ရမှာဒီကအဲ့တော့ဘလို့ပြန်မှာတော့အတ္တဟုတ်အတ္တတခုပဲပြန်ရမလားအစားအတ္တတခုအကဲကဲအဲ့ဒါဆိုရင်ဓမ္မိုက်အကုန်လုံးဆိုလိုက်မယ်ကြောတမအဲ့ဆိုရင်ဟိုဟာတုတ်စင်ကိုပဲနော်ဗျာသုံးစင်ပဲသုံးနဲ့ပဲသုံးနဲ့ဆိုတော့ तू ကသုံးစင်ကိုပဲပေးရဒီမှာပကတိသတတရံတတဝိပတ္တိတုဝိပတ္တုတိလောတာတုခြေကုန်ပြီးခြေကုန်ပြီးသည်ရှိသောတရံတတစတရအဆုံးရှိသည်လည်းဖြစ်သောအတ္တထုယုတ်တ္ထသမတ်ပုတတိပစ္စည်းဆုံးရှိသောပုအာယသရှိသောပစ္စည်းဆုံးရှိသောပုဤပကတိပင်ကိုအတိုင်းသည်ဟောတိဖြစ်ဤအဲ့လိုဟုတ်လားဗျအတ္တလေးဓမ္မိုက်ပြန်ဆိုပါဦးဓမ္မအတ္တထုယုတ်တ္ထသမတ်ပုတတိပစ္စည်းဆုံးရှိသောပုအာယအစရှိသောပစ္စည်းဆုံးရှိသောပုဤမဟုတ်ခုသောသုံးပါးပြားရှိသောလေဤအော်ဟောဓမ္မတိဝိတ္တတဝါထင်တာဓမ္မအဲ့ဒါဆိုပြန်ဆိုပါဗျအတ္တထုယုတ်တ္ထဖြစ်၍ဖြစ်သောသမတ်ပုတတိပစ္စည်းဆုံးရှိသောပုအာယသရှိသောပစ္စည်းဆုံးရှိသောပုတ်ဟုသောသုံးပါးပြားရှိသည်လည်းဖြစ်သောပုတ်ဤလေဤလာပြောပါမလားဖေသုံးပါးပြားရှိသောလေဤသုံးပါးပြားရှိသောလေဤပကတိပင်ကိုယ်တိုင်းသည်ဟောတိဖြစ်ဤဟောတိဖြစ်ပြန်ဆိုလိုက်မယ်ဖေအစအဆုံးဝိပတ္တိပကတိသတ္တတရံတ္တဝိပတ္တိသူဝိပတ္တုတိလောတာသူခြေကုန်ပြီးသည်ရှိသောတရံတ္တသာတရအဆုံးရှိသည်လည်းဖြစ်သောအတ္တထိုယုတ်တ္ထဖြစ်သောသမတ်ပု
ပတိပစ္စည်းဆုံးရှိသောဘုံအာရစရှိသောပစ္စည်းဆုံးရှိသောဘုံသုံးပါးဤသို့သုံးပါးအပြားရှိသည်လည်းဖြစ်သောလိန်ဤပကတိပင်ဟုအတိုင်းသည်ဟောတိဖြစ်၏ပါဗျာဟုတ်ပြီဖြစ်ပြီအဲ့တော့ဦးဇင်းအဲ့ဒီအတိုင်းကိုအခုနောက်ဆုံးပြပြအောင်ပါနော်ဒီဝိဘတ်တည်သူတို့လုတ်တည်သူတို့ဟာဒါကသုတ်ဆင်ထဲမှာမပါဘူးသုတ်ဆင်ထဲမှာမပါပေမဲ့လည်းအစကပြောတဲ့ရူပတိတိမှာဝိဘတ်တည်သူလုတ်တည်သူတို့ကိုထက်ပေးပါလို့မှားထားတဲ့အတွက်ကြောင့် तू အပေးကိုပေးရတာပေါ့နော်အဲ့ဒီအတွက်ကြောင့်ဝိဘတ်တည်သူဝိဘတ်တို့သည်လုတ်တာသူကြေကိုပြီးသည်ရှိသောသရံတန်သာသသရအဆုံးရှိသည်လည်းဖြစ်သောအတ္တထိုယုတ်တတဖြစ်သောတမန်ပုတရိပ်ပစ္စည်းအဆုံးရှိသောပုအာရစရှိသောပစ္စည်းအဆုံးရှိသောပုခုသောသုံးပါးပြားရှိသောလိန်ဤပကတိပင်ကိုတိုင်းသည်ဟောတိဖြစ်၏ဒါပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ယူဆချက်ကမနေရအတိုင်းပဲတေသံမှာကိစ္စရကြတော့ယုတ်တထသမန့်ကိုပဲယူတယ်ရူပတိတိဟာသုံးမျိုးယူတယ်အခုလည်းဒီမှာလည်းအတ္တရဲ့တတရာရဲ့အစွဲကိုစွဲတဲ့အခါမှာရူပတိတိဟာယုတ်တထတိဝိဒ္ဒလာလေကလာလို့ပြောတဲ့အတွက်ကြောင့်ယုတ်တထသမန့်ပို့အာယဆရှိတယ်ပစ္စည်းအဆုံးရှိတယ်ပို့တတိပစ္စည်းအဆုံးရှိတဲ့ပို့အာရပစ္စည်းအဆုံးရှိတဲ့ပို့ဆိုတဲ့သုံးပါးလို့ကိုဖော်ပြီးတော့အ내ပေးချင်းပြီးပင်ရူပတိတိအလိုကြပကတိစသသရဏသတို့ကိုအ내ပေးတာပဲပေါ့နော်အဲ့တော့သူရူပတိတိအလိုဆိုလို့ရှင်ပကတိပြုတာပြီပကတိပြုတာပြီသမန်ကိုပဲပြုပြုတတိမှာဝိဘတ်တွေခြေပြီးတော့ပကတိပြုပြုအာရစရှိတဲ့ပစ္စည်းအဆုံးရှိတဲ့ပို့တွေကိုပဲပကတိပြုပြုသုံးရင်းနဲ့ပဲပြုတ်နေပြုတ်နိုင်တယ်ဆိုတော့သဘောကိုရူပတိတိကပြောတာပဲ။ဟိုကကြတော့မဟုတ်ဘူး။သုံးရင်းနဲ့ကတရဆုံးရှိတဲ့သမန်ပို့ကိုပဲကိစ္စရပကတိပြုတ်နိုင်တယ်ဆိုတော့သဘောဖြစ်တယ်။အဲတော့ရူပတိတိကကြတော့မဟုတ်ဘူး။တရဆုံးတဲ့သမန်လို့မင်းကပြောတဲ့သုံးမျိုးတတိပစ္စည်းဆုံးရှိတဲ့ပို့အာချအာရစရှိတဲ့ပစ္စည်းဆုံးရှိတဲ့ပို့သုံးမျိုးလုံးကိုဒါမဲ့ तू ကတရဖြစ်ဖို့တော့လိုတယ်ပေါ့နော်။တရဖြစ်တဲ့သမန်တတိအာရဆုံးရှိတဲ့ပို့ဒီသုံးမျိုးလုံးကိုပကတိပြုနိုင်တယ်ဆိုတဲ့သဘောဖြစ်သွားပြီ။ဘာကြောင့်လဲဆိုလို့ရှိရင် तू အတ္တနဲ့ဆွဲယူတဲ့အတွက်ကြောင့်။တမိုက်တော်နေနဲ့ရလား။ဒီမှာရပါတယ်ဗျာ။အဲ့တော့ရှေ့ဆက်သွားအောင်။အဲ့တော့ तू မှာပါတဲ့စသရာလေး तू တီးချလာပြီပေါ့နော်။ဒီတက်မှာ तू အသုံးပြုအောင်စာသတ္တေနကိဉ္သမုဒ္ဒယကိဉ္သမုဒ္ဒယဣဒံပစ္စယတာဒီသူနေကဟိတတ္တာပိအဲ့တော့ဖြည့်ပေးရမှာပေါ့အဲ့တော့အဲ့ဒီအ낵ကိုဒါဘယ်လိုပေးတယ်ဆိုလို့ရှိရင်စာသတ္တေနစသရာဖြင့်ကိဉ္သမုဒ္ဒယဣဒံပစ္စယတာဒီသူကိဉ္သမုဒ္ဒယဣဒံပစ္စယတာအစရှိသောပြယိုတို့၌ပြယိုတို့၌နေကဟိတန်တတနေကိတန်တတပြီနေကိအဆုံးရှိသောလိန်ဤလေပကတိဘာဝပကတိဖြစ်သည်ဟောဒီဖြစ် तू ကဒီဆုံးတယ်ဆိုတာမပြောတော့ဘူး तू ကဣဒံမှာလဲနေကိဆုံးတယ်ကိန်မှာလဲနေကိဆုံးတဲ့အတွက်ကြောင့်နေကိအဆုံးရှိတဲ့လိန်လို့ပြောအဲ့တော့ဟိုမှာကြတော့ဦးဇင်းတို့ကဒီဆိုတဲ့စကားလုံးနဲ့သုံးထားတယ်တကယ်ကရူပတိတိက तू ကတိတိကျကျသုံးလိုက်တယ်ဒီလိုနေကိကိုနေကိဆုံးတဲ့ပုတ်တွေကိုပကတိပြုဖို့လိုလာပြီဆိုလို့ရှိရင်စသရာနဲ့ပကတိပြုပါလို့ပြောအဲ့တော့သူ့ကိုပကတိစသသရဏတ္တရဲ့သူ့မှာကြတော့ရှင်းရှင်းလေးဟိုဟာမျိုးနှမျိုးမကြံစဘူးသူ့ရူပသီရိအလိုဟာဘာပဲလဲဆိုလို့ရှိရင်စသရာဖြင့်ကိဉ္သမုဒ္ဒယဒါတပုတ်ကိဉ္သမုဒ္ဒယဒါသမတ်ပုတ်ကိဉ္သမုဒ္ဒယဣဒ္ဓပစ္စယတာဒါတပုတ်အဲ့တော့ကိဉ္သမုဒ္ဒယဣဒ္ဓပစ္စယတာစသီစသောပြယုတို့၌နေကိဆုံးရှိသောသမန်ပုတ်ဤလိန်ကိုလည်းပကတိပြုပါသည်အဲ့တော့ပကတိဘာဝဟောတိဆိုတာလည်းဖြည့်ပေးရမှာပေါ့စသတ္တေနာကေသမှုတေယဣဒ္ဓပစ္စယတာဒီသူနေကိတန်တတာပိနေကိတန်တတာပိနေကိတန်တတာပိနေကိဆုံးရှိသောသမန်လေးပုတ်ဤလည်းပကတိဘာဝပကတိဖြစ်သည်ဟောတိဖြစ်၏အဲ့တော့စသရာနဲ့စသရာနဲ့ကကိဉ္သမှုတေယပုတ်ကိုသေးချဖတ်တဲ့အချိန်လဲပုတ်ဖြတ်တာဒီဟိုနေရာမှန်မှန်ကန်ကန်ဖြတ်ဖို့လိုတယ်ပေါ့နော်ကိဉ္သမုဒ္ဒယဒါတပုတ်ဣဒ္ဓပစ္စယတာတပုတ်အဲ့ဒီအတွက်ကြောင့်ကိဉ္သမုဒ္ဒယဣဒ္ဓပစ္စယတာစာသောပြယုတို့၌နေကိအဆုံးရှိသောလိန်ပုတ်ဤလဲပကတိပြုပါသည်ပေါ့အဲ့တော့စသရာရဲ့အကျိုးပကတိစန္ဒသရဏတ္တရဲ့စသရာအကျိုးဆိုလို့ရှိရင်
ကိန်းသမုဒယဣဇယဣဒပစ္စယတာစရှိသောပြယုတို့၌နေကေဆုံးရှိသောလိန်ဤလေပကတိလိန်ကိုပကတိပြုပါသည်ပေါ့မြန်မာလိုဖြောင်းအောင်ရေးလိုက်ရင်တော့အဲ့တည်းရေးလိုက်ဒါပေမဲ့ဘီးဆိုတဲ့အသုံးနှုန်းကိုတော့သွားမသုံးနဲ့ပေါ့ရူပတိတ္တိကသူကဘာသုံးတာလဲဆိုလို့ချင်းနေကေဆုဟိုမှာတော့ဗေဇနန္တဆိုပြီးတော့သူသုံးတယ်လေတဏ္ဍတ္တကိုနှိမိပြီးတော့ဗေဇနန္တ္တလို့သုံးတယ်ပေါ့နော်အဲ့ဒါကြတော့တရားဆရာတွေကျန်ဆတာတာရူပတိတ္တိအလိုမဟုတ်ဘူးနော်ဟိုကစ္စည်းထဲမှာငုံနေတဲ့ဒိဗ္ဗေလို့ဒီလိုမျိုးယူဆပြီးတော့ပြောတဲ့ဒိဗ္ဗေပေါ့နော်အဲ့တော့ဒီမှာကျတော့တိုက်ရိုက်ပြတာနေဂဟိဆုံးရှိတယ်လင်ကိုလည်းပဲစသနာနဲ့ပကတိပြုမယ်လို့ပြောအဲ့တော့တမန်ကြီးတို့နည်းလဲပကတိစသသရဏတ္တရဲ့စသနာအကျိုးကိုရူပတိတိအလိုရေးပြပါဆိုလို့ရှင်ဒီမှာဖေပကတိစသရူပတိတိအလိုရာစသတာကိန်းတမှုတေယဤသာပစ္စယတာစရှိသောပြာယုတို့၌နေကဟိအဆုံးရှိသောလိန်ကိုပကတိပြုသည်ပကတိပြုပါသည်ပေါ့ပကတိပြုပါသည်ဒီမှာအဲကိုရအောင်တစ်ခေါက်ဆိုပါဦးပကတိစန္ဒသရဏတ္တရဲ့စသရာရဲ့အကျိုးဒီမှာဟောစသရာဖြစ်ကိန်းတမှုတရားဤသာပစ္စယတာစသောပြာယုတို့၌နေကဟိဆိုသောလိန်တို့ကိုလည်းပကတိပြုနိုင်ပါသည်ပါဗျာအဲ့တော့လေဒုတ်ကိုလဲလို့တော့သူမသုံးတယ်ပေါ့နော်သဆိုတော့အေကုတ်ကိန်းနဲ့ပဲသုံးပေါ့တကယ်လို့ဤလို့သုံးရင်တိုင်းရိုက်သုံးရင်သုံးဒါမှမဟုတ်ဆိုလို့ရှိရင်အဲ့ဒါကိုဥစဉ်တို့မြန်မာအဲ့ဒီဤကိုပဲတစ်ခါတည်းပြန်တယ်ဆိုလို့ရှိရင်ကိုုံနဲ့ပြန်တယ်ဟိုကိုုံနဲ့ကာရီကိုကိုုံနဲ့ပြန်လေးပြန်ထားရှိတယ်လို့ကိုလို့အေကုတ်ကိန်းနဲ့သုံးရင်သုံးပေါ့နော်အဲ့အဲ့တိုင်းတကယ်လို့တိတိကျကျဆိုလို့ရှိရင်တော့နေကေဆိုရှိတော့လေပုတ်ဤပကတိပြုနိုင်ပါသည်လို့ဒီလိုရေးတယ်ရတယ်ပေါ့နော်အဲ့တော့ဦးဇင်းတို့ငငယ်ကဟိုပြည်ပြမာကန်တို့မှာစာသင်တော့အခုတော့တော်တိုက်ဓမ္မရေးတာရဲ့ပရဏနာကဆရာတော်ဖြစ်နေအဲ့ဒီဆရာစီမှာစာတက်ရတော့ तू ကအဲ့ဒီပါဠိတော်ကြီးသင်တဲ့အခါဆိုလို့ရှိရင်မဟုတ်ဘူးမူရင်းရှိတဲ့အတိုင်းပဲ तू ကလုံးဝတောက်လျှောက်ကြီးကွက်တိရမြန်မာပြန်အဲ့ဒါဒီ तू ကပြောပြတယ်စာမူးဝဲမှာကြားလို့ရှိရင်တဲ့ तू ကမူရင်းတိုင်းထုတ်တဲ့အတွက်ကြောင့်မူရင်းတိုင်းပဲပြန်တာကောင်းတယ်ပေါ့နော်အဲ့ဒါကိုကပြောင်းလဲပြီးတော့ပြန်လိုက်တာဆိုလို့ရှိရင်တခါတည်းကြားလို့ရှိရင်အိုရှင်လာတဲ့အချိန်ကြလို့ရှင်မူရင်းစကလုံးတိုင်းသုံးနိုင်တယ်မူရင်းမှာရှိတဲ့အတိုင်းသုံးနိုင်တဲ့ပုဂ္ဂိုလ်ကပို့ပြီးတော့အသာချက်ရှိတယ်လို့ပြောပါမနော်အဲအဲဒါဒီဟာသင်ရင်းနဲ့အဲဆရာသမားစာသင်တဲ့ထေကပြောထားတာတတိယပါမနော်အဲ့ဒီအတွက်ကြောင့်မူရင်းမှာသနဲ့သုံးရင်အတတ်နဲ့ဆိုဤနဲ့ပြန်မချော်ဘူးဆိုလို့ရှင်အစပြောတဲ့အနည်းဆိုတော့ echo gain တူအောင်တော့ယူပေါ့နော်အဲ့တော့ဒါဆိုလို့ရှင်ဒီမှာနှစ်ချက်ရူပတိတိမှာနှစ်ချက်ဖတ်ရမှာပေါ့အသာကိုရူပတိရ3မျိုးတိဝိတ္တလေကန္တလို့ယူသွားတယ်နောက်တကစသရာကိုနေကိတန္တလနေကိဆိုရှိတော့လေပုတ်ကိုပကတိပြုမယ်ဒါပဲပေါ့အဲ့တော့တမိုက်တော်အပြင်ရပြီနော်ဒီနှစ်ချက်ပဲရှိသေးရဲ့နော်တမပါဗျာပကတိစန္ဒန္တလမှာနှစ်ချက်ပဲရှိသေးတယ်အဲ့တော့ဒီမှာအောက်မှာနီးတဲ့2မျိုးရေးထားတယ်ဦးဇင်းတို့ပြေကစာပေသင်တဲ့အခါမှာတချို့ပါဠိတွေကအဖြောင့်ကြည့်လို့မရအောင်အကောက်ကြည့်မှရအဖြောင့်ကြည့်မှရဆိုတော့ तू ငုံနေတဲ့ဒိဗ္ဗေကိုဖော်ပြီးတော့ကြည့်မှရအဲ့ဒီငုံနေတဲ့ဒိဗ္ဗေကိုဖော်တဲ့ဥစ္စာနီးဆိုတာ၄ရှိတယ်ပေါ့နော်အဲ့တော့ဓမ္မကြီးတို့ဓမ္မစရိယရောက်တယ်စာချန်းန်းရောက်တယ်ဆိုလို့ရှိရင်အဲ့ဒီနီးတွေသင်ရပါလိမ့်မယ်အဲ့တော့အခုအဲ့ဒီနီးတွေကမေဟိရုဟနီးပေါ့မေဟိရုဟဆိုတော့သစ်ပင်ရှိလို့အရေးရှိတယ်သစ်ပင်မရှိဘူးဆိုလို့ရှင်အရေးမရှိဘူးအဲ့တော့သူသဘောကတချို့တရားတွေတချို့ဒေဘယ်တွေဖော်ဆောင်တဲ့အခါမှာပါဠိတော်တွေမှာဒီနည်းနဲ့သုံးရတာရှိတယ်တဲ့ဒီနည်းနဲ့သုံးရတာရှိတယ်ဆိုတာမူရင်းအကြောင်းတရားကိုအကြောင်းတရားကြောင့်အကျိုးဖြစ်တယ်အကြောင်းတရားကြောင့်အကျိုးဖြစ်တယ်အဲ့ဒီအကြောင်းကိုဖယ်လိုက်ပြီဆိုတာနဲ့အကျိုးပါဘလို့လို့ပျောက်သွားပြီလို့အလိုလိုပျောက်သွားပြီလို့ပြောတာအဲ့တော့အဲ့ဒီနည်းကိုမူလအတိုင်းပြန်ဖြစ်တဲ့နီးပေါ့မူလတိုင်းပြန်ဖြစ်တဲ့နီးအဲ့ဒါကို तू ကဘာမှလုတ်เสียမလို့ဘာမှလုတ်เสียမလို့ပဲねအကြောင်းကိုဖယ်လိုက်ပြီဆိုတာ ਨੇ သူ့ကြောင့်ဖြစ်ပေါ်ထားတဲ့အကျိုးတရားကိုပျောက်သွားပြီဆိုလို့ရှင်အဲ့ဒီနီး ਨੇ ပြောတာဆိုလို့ရှင်မေဟိရုဟာနီး ਨੇ သုံးထားတယ်လို့ပြောတယ်နောက်သူရိယကန္ဓာဆိုတာကနေအောင်ကြောင့်ပွင့်တဲ့ကြောက်ပဲအဲ့ဒါကိုပြောတယ်နေအောင်ကြောင့်ပွင့်တဲ့ကြောက်ဆိုတာအဲ့ဒီနေအောင်ကြောင့်အဲ့ဒီကြောက်ကနေပြီးတော့မိထတောက်တယ်မီးထတော့တဲ့အတွေ့အကြုံအဲ့ဒီမီးထွက်လာတဲ့အတွေ့အကြုံအဲ့ဒီကြောက်ရဲ့နီးနားမှာပုံဝန်ရှင်လေရှိတဲ့မြဲတွေမြေတွေချောက်သွေ့သွားတယ်ပေါ့နော်
6ดาดีไอ้ไดโลดีไดโลมุโลยายี6ไอ้ตัววนี้ใช่ยายี่เพียงยายี่เพียงมาเนาะยายี่ถูกประมาณเดียวว6ตัวด้วยละใช่ไหมบลูเพลโลดีหายีมเลย6ตัวเพียงอะแล้ว6ตัวตัวอ่ะปะเนาะอเมียดิ6ตัวตัวဒါပေမဲ့ तू อ่ะအကြောင်းဖြစ်တဲ့ကြောက်ကိုဖန်လိုက်လဲပဲအဲ့ဒီမြေ6တွေ့သွားတာလीအမြဲ6သွားတာလीอ่ะပကတိတိုင်းပြန်ဖြစ်မှာလားဆိုတော့မဖြစ်တော့ပါဘူးဗျာမဖြစ်တော့ဘူးအဲ့တော့အဲ့ဒါကိုအဲ့ဒါသူရိယကန္တနီးလို့ခေါ်တယ်အဲ့တော့ဦးဇင်းတို့အခုအစကသောတန်လေးကိုပဲကြည့်အောင်ပေါ့နော်သောတန်လို့ဖြစ်နေတဲ့အခါမှာအဲ့ဒီသောတန်ကိုဒေဝံဝိပတ္တိရောလောဘစံနဲ့ဝိပတ်ခြေလိုက်တဲ့အတွက်ကြောင့်အာဝိပန်းကြောင့်ဖြစ်လာတဲ့အံပေါ့ဒီအဲ့ဒီဝိပန်းကြောင့်ဖြစ်လာတဲ့အံဒါပြောမယ်ဆိုအဲ့ဒီအကျိုးတရားပေါ့အဲ့တော့ဝိပန်းကိုခြေလိုက်တဲ့အတွက်ကြောင့်ဝိပန်းတွေဝိပန်းကိုအကျောင်းတရားပါလေဝိပန်းကိုခြေလိုက်ပြီးဆိုလို့ရှိရင်မူလဖြစ်တယ်အဲ့ तू ကဒီလိုဖြစ်သွားတာဟုတ်သောတာမှာအံကိုခြေလိုက်တာ ਨੇ ဒီလိုဖြစ်သွားဝိပန်းခြေလိုက်တာ ਨੇ သူ့မူလရှိတာလားသောတာလို့ရှိတာဝိပန်းကြောင့်ကသောတန်လို့ဖြစ်သွားဝိပန်းကြောင့်သောတန်လို့ဖြစ်သွားအဲ့ဒီဝိပန်းကိုခြေလိုက်တယ်ဆိုလို့ရှိရင်သောတာပြန်မဖြစ်ဘူးသူဒီအသရာတွေဟာခြေလိုက်ရုံနဲ့ပြန်ပေါ်မလာဘူးသောတာလို့ပဲဖြစ်ပြီးတော့ကြံခဲ့တယ်အဲ့ဒီလိုသောတာလို့ပဲဖြစ်ပြီးတော့ကြံခဲ့တဲ့အတွက်ကြောင့်ပြန်ဖို့ပေးမှရမယ်ပြန်ဖို့ပေးမှရမယ်ပေါ့ပြန်ဖို့ပေးမှရမှာဖြစ်တဲ့အတွက်ကြောင့်ဒီသို့ကိုဆိုရတာပါလေပြန်ဖို့ပေးမှရတဲ့အတွက်ကြောင့်အဲ့တော့ဒါဆိုလို့ရှိရင်ဒီသောတန်နေပြီးတော့သောတာဖြစ်ပြီးတော့မူလကသောတာဝိပန်းကြောင့်မို့လို့သောတန်ဖြစ်သွားတယ်။အဲ့ဒီသောတန်နေဝိပန်းခြေလိုက်တဲ့အတွက်ကြောင့်သောတာဆိုပြီးတော့ကြီးလေးဆုံးပြီးတော့ကြံခဲ့တယ်ဆိုလို့ချင်းအဲ့ဒီနီးကတမိုက်တော်အင်းမြေမဟေရုဟနီးဖြစ်မလားသူရိယကန္တနီးဖြစ်မလားသောတာလို့ပဲကြံခဲ့။အင်းသူကမူလတိုင်းပဲဖြစ်သွားပါဟမ်ဒီတိုင်းလေးပဲကြံခဲ့မှာအဲ့တော့ဘာနည်းဖြစ်မှာမူလမဟီရူဟာလားဗျာဒီတိုင်းလေးတနေ့ထိမှလေးဒီမှာမူလကသူသောတာလေမူလကသောတာဝိဘတ်ကြောင့်ဝိဘတ်တွေဘာတွေစီရင်လိုက်တဲ့အတွက်ကြောင့်သောတန်လို့ဖြစ်သွားအဲ့တော့ဒေဝံဝိဘတ်တရားလောပါစံနဲ့ဝိဘတ်ကိုခြေလိုက်တယ်အဲ့ဝိဘတ်ဆိုတာဒီပြောရမယ်ဆိုလို့ရှင်ဒီကာရိယပါပါအံကိုခြေလိုက်အဲ့တော့ခြေလိုက်တော့သူကဘယ်လိုဖြစ်သွားလဲဆိုလို့ရှင်သောတာပဲဖြစ်ဒီလိုဖြစ်သွားသောတာပဲဟုတ်တယ်ဒါမဲ့တမိုင်းဒီသောတာကဥစဉ်အမှန်ပြောတာသာသောတာလို့ပြောပေမဲ့ဒီမှာအရမပါဘူးဒီပဲကြာအရမပါဘူးအားကြတော့အဲ့ဒါဆိုသူရိယကန္တာဖြစ်သွားမယ်ခင်ဗျာသူရိယကန္တာနီးပေါ့သူရိယကန္တာသူရိယကန္တာနီးပေါ့တာဝသူရိယကန္တာနီးအဲ့ဒီနီးအရာအာဒီဟာပြန်ပေါ်လာအောင်ဒီသုတ်ကိုဆိုရတာပေါ့အဲ့ဒီအတွက်ကြောင့်ဒီနေရာမှာဆိုလို့ရှိရင်ဒီသောတာလို့ဖြစ်သွားတာဒီမဟိရုဟာနီးမို့သူရိယကန္တာနီးပေါ့အဲ့တော့ခြေပြုမှာကြတော့ဒီကြောင့်မှာဦးဇင်းဦးဇာနာဒါဒီမှာဒီမှာစန္ဒရကန္တာအမည်ရှိတဲ့ကြောက်တည်တဲ့လာရောက်နေတွေ့သည့်အခါရေကိုထွက်စီထိုးစန္ဒရကန္တာကြောက်ကြောက်ဖြစ်သောရေသည်ကြောက်ကိုဖန်လိုက်တော်လဲရေမပြောက်ပဲရှိမြဲရှိတဲ့ကဲ့သို့တဲ့ရေသည်ရှိမြဲရှိတဲ့ကဲ့သို့ထိုးရတူတဲ့ကိန်းစသည်၌တိဘက်လက်၍တိကြောင့်ကိန်းကိုကပြုသည့်အခါကပြုသည့်အခါကိန်းတိကြောင့်ကိန်းကိုကပြုသည့်အခါသရနှင့်နေကိဘပျောက်သွား၏အဲ့တော့ဤောနေကိဆိုတဲ့ဟာကပျောက်သွားအဲ့ဒီမှာဒေသံဝိဘတ်တရားလောပါစားတဲ့သီဝိဘတ်ကိုခြေလိုက်တော်လဲတဲ့သီဝိဘတ်ကြောင့်ကြည်နေတဲ့အကင်ကိုကပြုတ်လိုက်တဲ့အခါမှာဒါကာရိယဖြစ်သွားပါဘောနော်ကာရိယဖြစ်သွားအခါမှာမူလဖြစ်တဲ့ဤ၄အ၄ကဖြစ်သွားတဲ့အခါမှာမူလဤ၄အမောဤ၄နေကိ၄ပျောက်သွားတယ်အဲ့ဒီပျောက်သွားတဲ့ဥစ္စာကိုဒေသံဝိဘတ်တရားလောပါစားတဲ့သီဝိဘတ်ကိုခြေလိုက်တော်လဲပဲဒီဘက်ကြောင့်ကြည်နေတဲ့အဆန့်ကဣသရနဲ့နေဂဟိတွေကကြည်မြဲကြည်နေတယ်ပြန်ပေါ်မလာဘူးတဲ့အဲ့တော့ကြောင်းနဲ့ဘာနဲ့တူတာလဲဆိုလို့ရှင်ဝိဘတ်နဲ့တူတယ်ကြောင်းနဲ့ဝိဘတ်နဲ့တူတယ်အဲ့တော့ဟိုမှာပြောတဲ့ဥစ္စာဆိုလို့ရှင်သူရိယကံအမောသူရိယကံတာကလည်းကြောက်ပဲတူတူပဲလာကြောင်ဖြစ်တာနဲ့လာကြောင်ကြတော့ရေဖြစ်တယ်နေကြောင်ကြတော့မီးဖြစ်တယ်အဲ့ဒါကိုဒီနီးနှစ်ခုကတူတူပဲအဲ့တော့
ကြောင်းနဲ့ဘာနဲ့တူလဲဆိုလို့ရှိရင်ဝိပက်နဲ့တူတယ်။ကြောင်းကြောင်းရေထွက်တာကကြတော့ရေထွက်လာတာကဘာတွေ့လဲဆိုတော့ဝိပက်ကြောင်းသရဘီးတွေပြက်သွားတယ်။အဲ့တော့ကပြူလိုက်တဲ့အတွက်ကြောင့်မူလဖြစ်တဲ့ကိန်မှာရှိတဲ့အိနဲ့အနဲ့ဘာမို့လို့အိနဲ့နေခိနဲ့ခြေပြက်သွားတာပေါ့အဲ့ဒါကိုရေထွက်တာနဲ့ဘာနဲ့သွားတူတာလဲဆိုလို့ရှိရင်ဝိဘတ်ကြောင့်သရတွေဘီးတွေခြေပြက်သွားတာနဲ့တူတယ်တဲ့ကြောက်ကိုဖယ်လိုက်တော့လေတဲ့ထွက်ပြီးရေမပြောက်ချင်းနဲ့ဝိဘတ်ကိုဖယ်လိုက်တော့လေခြေပြောက်အက္ခရာများခြေမြဲခြေချင်းနဲ့တူ၏အဲ့ဒါရှင်းပြပေါ့ဒုတိယကန္တာနဲ့တူတူပဲတချို့ကဟိုအတိမလေးမဒီမှာဒုတိယကန္တာဆိုတော့ဒါရေးချာလေးပါဦးစင်ကြည့်တယ်စာဟိုကဟိုမပါဘူးပေါ့နော်ရေးချာလေးမပါဘူးဖြင့်အဲ့တော့ဒုတိယကန္တာနည်းနဲ့စန္ဒရာကန္တာနည်းနဲ့တူတူပဲသဘောကတော့ဒါဆိုလို့ရှိရင်အခုဒီမှာဆိုထားတာဒီဒုတိယကန္တာနည်းပဲပြောပြောဟိုစန္ဒရာကန္တာနည်းပဲပြောပြောပေါ့နော်အဲ့ဒီနီးအရာဆိုတာပါမဟေရုဟာနီးမဟုတ်ဘူးဆိုတာနီးနေဒီနီးကတော့ဒါမဆိုင်ပါဘူးဒါပေမဲ့သိအောင်နီးတစ်ခုကိုရှင်းပြတာပေါ့ဒီကမူလတိုင်ပြန်ဖြစ်တဲ့နီးဒါကမူလတိုင်ပြန်မဖြစ်တဲ့နီးအဲ့တော့ဒီနေရာမှာဒီသုံးမှာအသုံးပြုတဲ့နီးကဘာကြောင့်လဲဆိုလို့ရှိရင်သူရိယကန္တနီးအရာအသုံးပြုရတာပေါ့နော်အဲ့တော့ဒါကတော့ရူပတိတိပြောဖို့ကဒါကိုအရင်ပြောလိုက်တာပေါ့နော်ကဲရူပတိတိပေါ့အောင်ဒါကရူပတိတိနဲ့လည်းမဆိုင်ဘူးဒီသဘောသဘာဝနီးလေးကိုသဘောတဘာအောင်အမှန်ရယ်ပဲဘာမှမဆိုင်ဘူးမေးတယ်မမေးဘူးမေးတယ်မမေးဘူးအဲ့တော့နိမိတ်တာပါဝေးတဲ့နိမိတ်တကဘာဝန္တာဣဒအာနိစိတတအယမတိတေသောတဲ့အယံအတိတေသောအယံတိတေသောအဲ့တော့အ내တစ်ချက်ကြည့်အောင်နိမိတ်တာပါဝေးနိမိတ်မရှိလက်သောနိမိတ်မရှိလက်သောနိမိတ်တာဘာဝန္တာနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းဤနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းဤနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းဤဝိကာရမရှိခြင်းဤဝိကာရဝနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းကိုဣဒဤအရာ၌အာနိစိတတအလုံးမရှိအပ်သည့်အဖြစ်ကြောင့်အယံအတိတေသောအယမတိတေသောအယံအတိတေသောဤငဲ့ညွန်းသောသို့ကိုကတောပြုတ်အပ်၏ကတောပြုတ်အပ်၏အဲ့တော့ဒါကဘာကြောင့်ဒီမှာနှစ်ချက်မှတ်ရမှာကအတိတေသောလို့ပြောတဲ့အတွက်ကြောင့်ရူပတိတိအလိုဆိုလို့ရှိရင်ဒီသို့ဟာအတိတေသာသို့လို့အော်တိုမက်တစ်သိရမှာပေါ့နော်အတိတေသာသို့ဆိုပြီးတော့ညွှန်းဆိုတဲ့သို့လို့ပြောတယ်အဲ့တော့မူလတိုင်းပြန်ဖြစ်ပါလို့ညွှန်းဆိုတဲ့လို့ယူဆပြီးတော့အတိတေသာသို့လို့သူပြောတာပေါ့နော်ဒါလေးကိုကြည့်ပြီးတော့အရန်အတိတေသောလေးကြည့်ပြီးတော့အတိတေသာအဲ့တော့ဘာကြောင့်ဒီသို့ကိုလောရတယ်လဲလို့ဆိုလို့ရှိရင်သူဟိုသူဒီအ내တေးလိုက်ပေါ့ဘာကြောင့်ပကတိစသသရဏတ္တကိုဆိုရတယ်လဲဆိုလို့ရှိရင်နိမိတ်တဘာဝေနိမိတ်တကဘာဝတနိမိတ်တကအဘာဝတအာနိမိတ်တဘာဝေလဲနိမိတ်တအဘာဝေနိမိတ်မရှိလက်တော့အဲ့တော့နိမိတ်ဆိုတာနိမိတ်ဆိုတာဥစဉ်တို့ဝိဘတ်ကိုပြောတာပဲဥပမာအစကကိမ်မာဆိုလို့ရှိရင်သိပေါ့အဲ့ဒီသိဝိဘတ်ကသိဝိဘတ်ကနိမိတ်ပဲအကြောင်းတော့ဘာကြောင့်နိမိတ်လို့ခေါ်တဲ့ဥစားတော့ထားလိုက်တော့ပေါ့နော်နိမိတ်ပဲပေါ့နော်အဲ့တော့တိဟာနိမိတ်ပဲအဲ့တော့နေမိတ်တိကနိမိတ်ကြောင့်ဖြစ်တဲ့ဝိကာရဆိုအဲ့ဒီနိမိတ်ကြောင့်တမျိုးတစ်ဖို့ပြောင်းလဲသွားတဲ့အစီရင်တွေကဒီနေရာမှာနေမိတ်တိကပဲပေါ့နော်အဲ့တော့နေမိတ်တိကပဲအဲ့တော့ဥပမာဟိုမှာတော့ကကင်ကနေပြီးတော့ကဖြစ်သွားတာဆိုပြီးအဲ့ဒီကဖြစ်သွားချင်းသည်ပင်ကဖြစ်သွားချင်းသည်ပင်တဏိတဏိကဖြစ်သွားချင်းသည်ပင်အာဒီဝိဘတ်ကြောင့်ဒီကဖြစ်သွားတာကိုကဖြစ်သွားတယ်အဲ့ဒီကဖြစ်သွားချင်းဒီပဲနေမိတိကတဏိပြောမဲ့ဆိုလို့ရှိရင်သူ့အ내တိုင်းဆိုလို့ရှိရင်နိမိတ်ကြောင့်ဖြစ်သောဝိကာရအဘာဝပြောနေမို့ဒီအဘာဝမဟုတ်သေးဘူးအဘာဝမဟုတ်သေးဘူးနေမိတိကပေါ့တဏိပြောမဲ့ဆိုလို့ရှိရင်ဣသရနေခေပြောက်သွားချင်းဒီပဲနေမိတိကပေါ့နေမိတိကပေါ့နော်
အဲ့တော့တမျိုးတဖို့ပြရတော့ဆင်းရဲတယ်နိမိတိကနိမေကြောင့်ဖြစ်သောဝိကာရပေါ့အဲ့တော့ဒီမှာစကလုံးနှစ်ခုရဲ့အဓိပ္ပာယ်ကိုမှန်ဖို့လိုတာပေါ့ဒါဆိုလို့ရှင်နိမိတ်ဆိုတာသိအစရှိတယ်အာနိမိတ်ဆိုတာဝိဘက်ကိုပြောတယ်နိမိတိကဆိုလို့ရှင်အဲ့ဒီဝိဘက်ကြောင့်ပြောင်းလဲသွားတဲ့အချင်းအရာကိန်းကနေပြီးတော့ကဖြစ်ချင်းအာပုရိသနေပြီးတော့ပုရိသောဖြစ်သွားချင်းတနည်းပြောမယ်ဆိုလို့ရှင်ကိန်းမှာဆိုလို့ရှင်ဤပြီးနဲ့အမောဣဇရနဲ့နေခဲ့ပြီးပျောက်သွားချင်းဟာနိမိတိကပဲ။ဘုရားနာအဒီနေရာမှာဒီဆုံးမှာပြောတဲ့ဒီမှာနိမိတ္တဘာဝေမှာနိမိတ္တနဲ့နိမိတိကဘာဝတ္တမှာပါတဲ့နိမိတကအယဆိုလို့ရှင်ဒီမှာနိမိတ္တဘာဝင်မှာရှိတဲ့နိမိတ္တအရာကတော့သိစရှိသောဝိဘတ်တွေကိုရပါတယ်ဗျာ။နိမိတ္တကဘာဝတ္တမှာရတဲ့နိမိတ္တရပြောင်းလဲသွားတဲ့အခြင်းအရာကိုရပါတယ်ဗျာ။အဲ့တော့ဘာနေစီတက်တာအကိုကမသိဘူးဒီသုတ်ကိုဘာလို့ဆိုရတယ်လဲလို့မသိဘူးဆိုလို့ရှင်ဒီတန်းကသာအ내ပြန်ပေးလိုက်ရတယ်။အာနိမိတ်မရှိလတ်သောနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းဤဤနေရာ၌အလိုမရှိအပ်သောကြောင့်ဤပကတိသသတရဏတသခုသောအတိသေးသောသူကိုဆိုရပါသည်အဲ့တော့သူအ내လေးအတိုင်းပဲပေါ့နော်နိမိတ်မရှိလတ်တော့သိဝိဘတ်ဟူသောနိမိတ်မရှိလတ်သောအာဝိဘတ်ဟူသောအာဝိဘတ်ဟူသောနိမိတ်မရှိလတ်သောအဲ့တော့အဲ့ဒီဝိဘတ်ကြောင့်ဖြစ်တဲ့ခြေချင်းပြူချင်းအစရှိသောနိမိတိကပျောက်ွယ်ယူမရှိသည့်ဖြစ်နေရာ၌မဖြစ်ပဲနေရာပေါ့နော်ပျောက်ွယ်ယူမရှိပဲဖြစ်နေရာ၌မူလတည်မြဲလေအတိုင်းဖြစ်စဉ်ရန်လုံးကဤသို့ကိုဆိုရပါသည်ဆိုအဲ့တော့အဲ့ဒီမြန်မာပြန်တွေကလှုပ်ရှုပ်တယ်ဒီတိုင်းပဲပြန်မယ်ပေါ့နော်ဒီသို့ကိုဆိုရခြင်းအကျိုးဆိုလို့ရှင်နိမိတ်မရှိလတ်သောနိမိတ်ကြောင့်ဖြစ်သောနိမိတ်ကြောင့်ဖြစ်သောဝိကာရအဲ့ဒါနိမိတ်ဒီကားထိပ်ပြန်တယ်ပေါ့ပြီးတော့မှအဘာဝကိုနိမိတ်ကြောင့်ဖြစ်သောအာနိမိတ်ကြောင့်ဖြစ်သောဝိကာရဤမရှိခြင်းကိုအာဒီမှာစတ္တိသဝိဘတ်ကိုကိုပေးတဲ့ဟာရှိရပေါ့နော်ကာရကမှာအဲ့ဒီနည်းရှိရအဲ့တော့ဒါတော့ကိုပေးလို့ရအာနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းကိုဤနေရာ၌အလိုမရှိအပ်သည့်အဖြစ်ကြောင့်ပကတိသသသရဏတ္တဟူသောအတိဒေသတို့ကိုဆိုရပါသည်ကဲကိုရနော်ဒီပါဠိလေးကိုကြည့်ပြီးတော့အရန်အတိဒေသောကိုမေးခွန်းလုပ်တာပေါ့နော်ဒီပကတိဆက်သအရန်ဆိုတာဒီပကတိဆက်သတဏ္ဍသာပဲအဲ့အဲ့ဒါကဘာလို့မျိုးစားဖြစ်တယ်ဆိုအတိဒေသာတို့မျိုးစားဖြစ်တယ်လို့သူကပြောတာအဲ့ဒီအတွက်ကြောင့်အဲ့တော့ပကတိဆက်သတဏ္ဍသာဟူသောအတိဒေသာတို့ကိုဆိုရခြင်းချူဆိုရခြင်းအဲဆိုရချင်းအကြောင်းပေါ့အာနိစိတ္တာအာနိစိတ္တာဆိုသူကအကြောင်းကိုမေးတယ်ဆိုတော့အာနိစိတ္တာဆိုကြောင်းဆိုတော့အကြောင်းပေါ့ကဲဒီမှာလည်းအဘလို့ဖြစ်မအောင်ဟောနိမိတ်မရှိလျင်နိမိတ်ကြောင့်ဖြစ်ပေါ်လာသောဝိကာရဤမရှိခြင်းကိုဤနေရာ၌အလိုမရှိအပ်သောကြောင့်ဟောပကတိသတ္တသရတ္တတ္တုတ်ကိုဆိုရခြင်းဖြစ်ပါသည်ဟမ်အမိုက်တော်နေစုလိုက်ကဲကျမလိုချင်ပါဦးဒီဝိဘတ်ဟူသောနိမိတ်မရှိလက်သောနိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းကိုဤနေရာ၌အလိုမရှိအပ်သောကြောင့်ပကတိသတ္တတရံတ္တသုတ်ကိုဆိုရခြင်းဖြစ်ပါသည်ဗျာပရိသတ္တတံရူပသုတ်ကိုဆိုရပါသည်ပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့ဒီဟာရအဖြောင်းဆိုလို့ရှိရင်တော့အဲ့ဒီလိုဟိုနိမိတ်ပျောက်ွယ်ခြင်းမရှိတဲ့အတွက်ကြောင့်အာမူလတိုင်းမဖြစ်တဲ့အတွက်ကြောင့်ပြန်ပေါ်လာဖို့ရန်ပေါ့ပြန်ပေါ်လာဖို့ရန်ဒီလိုကိုဆိုရတာပါပေါ့အဲ့တော့ငုံနေတဲ့အိဗယ်တစ်ခုထည့်တယ်ဆိုလို့ချင်းအဲ့ဒီပြန်ပြီးတော့မူလတိုင်းပြန်မဖြစ်တဲ့အတွက်ကြောင့်မူလတိုင်းပြန်ဖြစ်ဖို့အတွက်ဒီလိုကိုဆိုရတာပါလို့အိဗယ်ကတော့ထပ်ပေါ်အောင်ပါပေါ့နော်အဲ့တော့သူတရာတိုင်းဆိုလို့ရှိရင်တော့အစတိုင်းမြန်မာပြန်ယူပဲပေါ့နော်ကဲတမိုက်တော်နေတဲ့တစ်ခေါက်နိမိတ္တဘာဝေနိမိတ္တကဘာဝသာဣဒာအနိစိတ္တတာအယမတိတေသော
အဲ့ဒါကိုစူဇန်ပါဦးဒီမှဖျားဝိပန်းဟူသောနိမိတ်မရှိအဝိပန်းနိမိတ်ဝိပန်းဟူသောနိမိတ်မရှိလတ်သောနိမိတ်ကြောင့်ဖြစ်သောဝိကာရဤမရှိခြင်းကိုဤအရာ၌အလိုမရှိအပ်သည့်အဖြစ်ကြောင့်အပကတိသတ္တတရံတတတုတ်ကိုဆိုရပါသည်ဤနေရ၌ဤနေရဣဒ္ဓသူကပါဣဒ္ဓဤအရာ၌လို့ပဲပေးထားပါเนาะတင်ပါဗျာဤအရာ၌အဲ့ဒီဤအရာ၌ဆိုတဲ့နေရာမှာဤသဒ္ဓ၌လို့သဒ္ဓကျမ်း၌ပေါ့အဲ့လိုမျိုးဤသဒ္ဓ၌ဟိုဤသဒ္ဓကျမ်း၌ဆိုတဲ့ဤအရာ၌ဆိုတဲ့နေရာမှာဣဒ္ဓနေရာမှာနည်းနည်းလေးသရုပ်ပေါ်အောင်တို့ထားလိုက်ပါเนาะဤသဒ္ဓကျမ်း၌အဲ့တော့သဒ္ဓကျမ်းကိုနာမည်မပေါ်တော့ဘူး तू ကတော့မဂရပြကရုံကျမ်းဆိုတော့ခေါ်တာပေါ့နော်အဲ့တော့အဲ့ဒီဟာကိုထားလိုက်တော့ဣဒာဣသရာကျမ်း၌လို့ပေါ့ဣအရာ၌ဆိုတဲ့ဣနေရာ၌ဆိုတာထဲဣဒာဒီနေရာမှာဣဒာဣသရာကျမ်း၌လို့ဒီလိုမျိုးဒီလိုမျိုးအဓိပ္ပာယ်ခေါ်လိုက်ပေါ့နော်ဣဒာဣသရာကျမ်း၌ဆိုတာသရာကျမ်း၌လို့ဒီလိုပဲခေါ်လိုက်ရပေါ့နော်ခရင်တတိတော့တခုလောက်မေးခြင်းလို့ပါဗျာမေးတန်တာတရံတတတုတ်ကိုစိုးရတဲ့အကြောင်းဆိုရင်အခုတပီတော်တို့ပြောနိုင်ရင်နိမိတ်မရှိတဲ့အချိန်မှာနိမိတ်ကြောင့်ဖြစ်တဲ့ဝိကာရမရှိခြင်းကိုဣတရာအကျမ်းမှာအလိုမရှိအပ်သောအကြောင်းဆိုပြီးတော့အခုဒါနဲ့ပြရတယ်ဗျ။ဟိုပထမသင်ခဲ့တဲ့အာမှာကြတော့ကြီးပြောက်သွားတဲ့တရတွေပြီးတွေကိုပြန်ပြီးတော့ပေါ်လာစေဖို့အတွက်ပကတိပြုရတယ်ဆိုတော့အဲ့လိုနှစ်ချက်ဖြေပြရမှာလားဗျဘလို့ဖြေရအဲ့ဒါကြတော့အဲ့ဒါကြတော့သဘောသဘာဝပကတိပြုတဲ့ဒိဗယ်နောက်တခါပကတိပြုရဂျိုးလို့ဒီလိုမျိုးသတ်မှတ်ရမှာပေါ့အဲ့ဒါကြတော့ပကတိပြုလိုက်တဲ့အတွက်ကြောင့်သူရလာလဲရလာတဲ့အခါပြောင်းနေတဲ့ပြီးတွေတရတွေပြန်ပြီးတော့ပေါ်လာတယ်ပေါ့အဲ့ဒါကြတော့ပကတိရဲ့ဒီနေရာမှာပကတိရဲ့သဘောသဘာဝကိုဟိုအဲ့ဒီဆောင်ဖို့ကပကတိရဲ့သဘောသဘာဝကိုပြောတာပေါ့အမှန်ပြောတာအပြောက်သီးသရဘီဟုကမူလပြန်စေလို့အဲ့ဒါပြောမလားတင်ပါတင်ပါဗျာဟမ်အာပြောက်သီးသရဒီမှာပကတိပြုတ်နေပကတိပြုတ်တဲ့သဘောသဘာဝနောက်တကဒီပကတိပြုတ်ရဂျိုးပဲပကတိပြုတ်ရခြင်းရဲ့ရည်ရွယ်ချက်ဒီလိုမျိုးပဲဖြစ်မှာပေါ့ဒါကြတော့ तू ဟိုဒီဟာနဲ့မဆိုင်ဘူးပေါ့နော်တကယ်လို့ဒီဟာမေးတယ်ဆိုလို့ရှင်ဟိုဒါကနံပါတ်ကိုကြည့်ရမှာနံပါတ်မှာအဲရူပတိတိမေးရမယ်နံပါတ်မှာပကတိသတ္တရဏတ္တဒါမဲ့ကွာတော့ကွာပါလေပကတိသတ္တရဏတ္တကိုဆိုရခြင်းအကြောင်းကိုရေးခဲ့ပါဆိုလို့ရှိရင်တော့ဦးဇင်းတို့အဲ့ဒီရူပတိတိရအကြောင်းကိုပဲရူပတိတိရအကြောင်းကိုပဲရေးရမှာပကတိသတ္တရဏတ္တဆိုရရူပတိတိရူပတိတိရအကြောင်းကိုပဲရေးရမှာပေါ့အဲတမိုင်းတွင်နေဆိုလိုက်အဘယ်ရောတင်ပါအဲဟိုအဲ့ဒီဘာဒီကတော့ဒီဆောင်ဖို့ပဲပေါ့နော်အဲဆောင်ဖို့ပဲပြန်ထားဒါကမေးတဲ့နေရာမှာတကယ်လို့သူမေးဟန်ပကတိသတ္တတရဏတ္တသူဖြစ်သူ့ကိုဆိုရခြင်းအကြောင်းလို့မေးတယ်ဆိုလို့ရှိရင်တော့အဲ့တော့အစပြောတယ်နိမိတ္တဘာဝေအာနိမိတိကဘာဝတာဣဒာအနိစိတ္တအယမတိတေသောဒါဟောဖြစ်ရမှာပေါ့နော်အခုဒီမှာခြေပြုတ်မှာပါတယ်ဒါဒီဆောင်ဖို့ရဲ့ဥစ္စာအကျယ်ကတော့ဘာဒီမှာရှင်းမှာပေါ့လေပျောက်သီးသရပြည့်ကမူလပြန်စေလို့မပျောက်ခက်ပြန်ခံမြင်ပြည့်ရပကတိဆိုလို့ပကတိပြုရဂျိုးရပကတိပြုပကတိရဲ့သဘောသွားဒီပကတိစန္ဒတရဏတ္တသုံးမှာပကတိရဲ့သဘောသွားဒီလိုပြုတာတော့ဒီလိုပြောတာတော့ပို့ပြီးတော့မှန်လိမ့်မယ်ပေါ့နော်တမိုင်းတွင်နေဆိုလိုက်ရပြီလားနှစ်ခုရပါပြီဆောင်ဖို့နဲ့အဲ့ဒီရူပတိတိယအကြောင်းပြချက်နဲ့မေးလာတယ်ဆိုလို့ရှိရင်အရလောက်ပြီလားရပါပြီဗျာအဲ့တော့နိမိတ်မရှိလာတော့နိမိတ်ကြောင့်ဖြစ်သော
ဝိကာရမရှိခြင်းကိုတဲ့အလိုမရှိအပ်သောကြောင့်အဲ့ဒီမှာဖြည့်ပေးရမယ့်ဥစ္စာအသာမူလပို့အတိုင်းပြန်၍ဖြစ်ခြင်းဟာဆိုတဲ့ဥစ္စာတွေကိုထပ်ပေးတာပေါ့နော်အဲ့ဒီအာနိစိတ္တရဲ့နောင်လေးမှာဒီတိုင်းဆိုလို့ရှိရင်အလိုမရှိအပ်သောကြောင့်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်နေတယ်ဖြစ်နေဟိုဒိဗေကနည်းနည်းမပေါ်ဘူးဖြစ်နေပါဘောအာနိစိတ္တအလိုမရှိအပ်သောကြောင့်ဆိုဒီကတော့အဲ့ဒီအာနိစိတ္တကိုဒိဗေဖော်တယ်ဆိုလို့ရှိရင်မဟိရုဟပုံဤကတော့သူကပြန်ပေါ်လာတယ်ဘောနော်မဟိရုဟနေရတော့ဟိုအကြောင်းဖယ်လိုက်ပြီဆိုတာနဲ့အကျိုးလည်းပျောက်ကွယ်သွားတယ်အကြောင်းရှိလို့ဟိုအကြောင်းရှိလို့အကျိုးရှိတယ်အကြောင်းဖယ်လိုက်တယ်ဆိုလို့ရှိရင်အကျိုးမရှိတော့ဘူးဆိုတော့မဟိရုဟနီးအတွက်နီးအတိုင်းသူ့ဘာသာသူပြန်ဖြစ်လာတာမျိုးမဟုတ်တဲ့အတွက်ကြောင့်မဟုတ်တဲ့အတွက်ကြောင့်အခုသူရိယကန္တနီစန္ဒရကန္တနီးအရာဒီပကတိသတ္တကရဏတ္တသို့ကိုဆိုရပါသည်ပေါ့အဲ့ဒီနီးတွေကတကယ်လို့သာနီးတွေနဲ့ဒီထဲကိုထည့်မယ်ဆိုလို့ရှိရင်အဲ့ဒီတိုင်းထည့်ရမှာအဲ့တော့ဒါဆိုလို့ရှိရင်အစကဆောင်ဒီဟာကိုဟိုသဘောရကဒါမှပါတဲ့ဆောင်ပိုးလေးနဲ့ကြည့်အောင်ပေါ့နော်နိမေကြောင့်ပေပြောင်းလဲချေသည့်ပို့နေမူလပေါ်စေရမှန့်ကြပကတိငယ်နိမေကြောင့်ပေပြောင်းလဲချေသည့်ပို့နေမူလပေါ်စေရမှန့်ကြပကတိငယ်တမိုင်းတော်လေးနဲ့ကဲဒီဆောင်ပိုးစုစမ်းပါဦးဒီမှာပြန်နိမိတ်ကြောင့်ပေပြောင်းလဲချေသည့်ပုံနေမူလပေါ်စီရမှတ်ကြပကတိငဲ့ပါဗျာအမ်တမိုင်းတော်နေဆိုလဲတစ်ခေါက်ဆိုပါဦးဒီမှာပြန်နိမိတ်ကြောင့်ပေပြောင်းလဲချေသည့်ပုံနေမူလပေါ်စီရမှတ်ကြပကတိငဲ့ပါဗျာအဲ့တော့ကိုရနောက်ဒီဆောင်ဘုတ်ကိုပါဠိနဲ့ကတ်မှတ်ဆိုရင်နိမေကြောင့်ပေဆိုတဲ့ဟာကဘယ်စကလုံးပါဠိမှာဘယ်စကလုံးဖြစ်မှာနိမေဩရူပတ္တိမှာလားဗျာရူပတ္တိမှာဒီနိမေကြောင့်ပေဆိုတာဘယ်ပါဠိကိုကြည့်ပြီးတော့ဆောင်ဘုတ်လောက်တာလဲနိမေတာပါဝေပါဗျာဟမ်နိမေတာပါဝေပေါ့နိမေတာပါဝေပေါ့နိမေတာပါဝေကြည့်ပြီးတော့သူစီထားပါတော့ပြောင်းလဲခြေသည့်ဆိုတော့ဝိကာရကိုသူကစီထားပါပဲဝိကာရပဲအဲ့တော့အဲ့ဒါကြတော့ဗာလဲဘယ်ပုတ်လဲဆိုလို့ရှင်နိမိတကဘာဝတ္တပါဗျာနိမိတကဘာဝတ္တအဲ့တော့ပုတ်နေမူလားပေါ်စေရဆိုတာကတော့ဒါတည့်ရမှာပါဘူးအဲ့တော့ဒီမှာကြတော့ဘာလို့ပေါ်စေရလဲဆိုလို့ရှင်အဲ့လိုမျိုးပေါ်မလာတဲ့အတွက်ကြောင့်အလုံးမရှိအပ်တဲ့အတွက်ကြောင့်ပေါ့အာနိစိတတ်တာပေါ့အလုံးမရှိအပ်တဲ့အဖြစ်ကြောင့်မူလပုတ်တိုင်းပေါ်လာစေခြင်းကျိုးကပကတိငဲ့ရပါသည်ပကတိငဲ့ရပါသည်ငဲ့ဆိုတဲ့ဥစ္စာသမာဝိပတ်ကိုနာဝိပတ်ငဲ့ပစ္စည်းအဆုံးရှိတဲ့ပုဂ္ဂိုလ်နံပုတ်ငဲ့ဆိုအဲ့လိုမျိုးဥစ္စာကိုအတိဒေသပုတ်လို့သုံးတာပဲအဲ့တော့အဲ့ဒီအတိဒေသရဲ့သဘောပေါင်းအောင်ဆယ်တော်ကဆောင်းဖို့စီတာမှာငဲ့ဆိုတဲ့ဥစ္စာလေးစကလုံးစီတာအဲ့တော့အဲ့ဒီငဲ့ဆိုတဲ့ဥစ္စာလေးအတိဒေသတို့ရဲ့သဘောကိုရည်ညွှန်းတာပေါ့နော်အဲ့တော့ तू ကအဲ့ဒါလေးပေါင်းအောင်အတိဒေသရဲ့သဘောပေါင်းအောင်ဒီမှာတခါတည်းလှုပ်တာပေါ့နော်အဲ့တော့ဒါဆိုလို့ရှင်နိမေကြောင့်ပေပြောင်းလဲချေသည့်နိမေကြောင့်ပေပြောင်းလဲချေသည့်ဆိုတဲ့ဥစ္စာကိုနိမေမရှိလတ်တော့နိမေကြောင့်ဖြစ်တော့ဝိကာရမရှိခြင်းဤတရာ၌အလိုမရှိသည့်အလိုမရှိအပ်သည့်အဖြစ်ကြောင့်မူလပို့အတိုင်းပေါ်လာစေခြင်းကျိုးဟာပကတိငဲ့ရပါသည်ပကတိသတ္တတရံတ္တသို့ကိုဟူသောအတိဒေသသို့ကိုဆိုရပါသည်ပေါ့အဲ့ဒါဒီအဲ့ဒီဆောင်ဖို့ဟာဒီဆောင်ဖို့ဟာအရူပတ္တိယအကြောင်းကိုပဲစီထားပါတော့နိမေကြောင့်ပေပြောင်းလဲခြေသည့်ပုံနေမူလပေါ်စေရမှန့်ကြပကတိကိုပုံနေမူလပေါ်စေရဆိုတဲ့စကားလုံးကတော့တိုက်ရိုက်မဟုတ်ဘူးအဲ့ဒါကိုအာနိစိတတ္တာဘာလို့အလိုမရှိအောင်ဆိုရင်ဘယ်လိုလုပ်မှာလဲဆိုတော့မူလတိုင်းပြန်ပေါ်ဖို့အတွက်ပကတိငဲ့ပါလို့ဒီလိုပြောလိုက်တာပါပေါ့နော်အဲ့တော့ကဲတမိုက်တော်နေစုလိုက်ရူပတ္တိယပကတိသန္တာသဏ္ဍာသတို့ကိုဆိုရခြင်းအကြောင်းကိုပါဠိအတိုင်းပါဠိရပြတဲ့အဓိပ္ပာယ်တိုင်းဆိုပါဦးပကတိသတ္တတရံတ္တတုတ်ကိုဆိုရခြင်းအကြောင်းနိမိတ်မရှိလက်တော့နိမိတ်ကြောင့်ဖြစ်သောဝိကာရမရှိခြင်းကိုဤအရာ၌အလိုမရှိသည့်တရားကျမ်း၌လို့လို့လိုက်
အဲ့ဒီအီအရာ၌ကိုနည်းနည်းပြင်လိုက်ဣဒရာကျမ်း၌လို့ဒါဆိုတော့မှလည်းအဲ့ဒီတဲ့ဆောင်းမှာပြင်လိုက်တယ်မဗျာဣဒရာကျမ်း၌အလိုမရှိရသည့်အဖြစ်ကြောင့်အဲ့တော့ဒီနေရာလေးမှာဟိုဒိဗေတခုလေးဖြည့်ပေးလိုက်ပေါ့ဒါကကြတော့မပါဘူးပေါ့မူလမူလဘို့အတိုင်းဒီနေ့မူလဘို့အတိုင်းပြစေခြင်းမှာမူလဘို့အတိုင်းပြစေခြင်းကဆိုရခြင်းဖြစ်ပါသည်ဗျာဤပဂတိသသရဏတသို့ဟူသောအတိဒေသသို့ကိုဆိုရပါသည်ပေါ့ကဲတမိုင်းတွင်နေလိုက်တစ်ခေါက်ဆိုပါဦးအယမတိတေသောတမတမဗျာဝိပန်းဟူသောနိမိတ်မရှိလတ်သောနိမိတ်ကြောင့်ဖြစ်သောဝိကာရဤမရှိခြင်းကိုဤတရာကျမ်း၌အလိုမရှိအပ်သည့်အဖြစ်ကြောင့်ပြန်ပြင်ရမှာလားဗျာအဲဒီနားလေးမှာဖြည့်ပေးလိုက်ပေါ့နော်ဒေဘယ်ပေါ်လွင်အောင်ပေါ့တမဣဒရာကျမ်း၌ဣဒရာကျမ်း၌အလိုမရှိသည့်အဖြစ်ကြောင့်အလိုမရှိသည့်အဖြစ်ကြောင့်မူလပုံစံအတိုင်းလားအဲ့ညာတပြီးတော့မှတ်မိလားမူလပို့အတိုင်းဖြစ်စေခြင်းဟာဟုတ်တယ်မဖေမူလပို့အတိုင်းဖြစ်စေခြင်းဟာတပြီးတော့ပြန်ပူဇော်လိုက်ပါဦးဝိပန်းဟူသောနိမိတ်မရှိလတ်သောနိမိတ်ကြောင့်ဖြစ်သောဝိကာရဤမရှိခြင်းကိုဣဒရာကျမ်း၌အလိုမရှိအပ်သည့်အဖြစ်ကြောင့်မူလပို့အတိုင်းဖြစ်စေခြင်းဟာပကတိသတ္တတရံတ္တတုတ်ကိုဆိုရာခြင်းဖြစ်ပါသည်ဗျာဆိုရခြင်းဖြစ်ပါသည်အဲ့တော့ဒါဆိုလို့ရှိရင်ကိုယ်ကတော့ဒီဆောင်ဖို့ဆိုလိုက်ပါဦးတင်ပါဗျာနိမိတ်ကြောင့်ပေပြောင်းလဲခြေသည့်ပုံနေမူလပေါ်စေရမှတ်ကြပကတိငဲ့ပါဗျာပကတိငဲ့ပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့ဒီမှာဦးဇင်းတို့မှတ်ဆရာကပကတိသတ္တတရံတ္တမှာအတ္တကိုဝိပတိတရား၃မျိုးယူတယ်ဆိုတာကိုသိရမယ်အဲ့ဒီသုံးမျိုးယူတဲ့အတွက်ကြောင့်ကြံနေတဲ့ဟိုခြေဖို့လိုအပ်တာတို့၊ကိန်တို့၊ဣဒံတို့မှာဣဒံတို့မှာရှိတဲ့နေကိတန်တသမတ်ပုတွေကိုပကတိပြုချင်တယ်ဆိုလို့ရှိရင်စာတရာနဲ့ပကတိပြုမယ်လို့ပြတယ်ပေါ့နော်။အာနောက်တခါဘာလို့ဒီပကတိပြုရတာလဲဆိုလို့ရှိရင်အကြောင်းကတော့ဟိုအဖြောင့်ဆိုလို့ရှိရင်တော့မူလအတိုင်းမဖြစ်တဲ့အတွက်ကြောင့်မူလအတိုင်းမဖြစ်တဲ့အတွက်ကြောင့်မူလလိုပြန်ဖြစ်စေလိုတဲ့အတွက်ကြောင့်ပကတိပြုရတာပါပေါ့ပကတိပြုရတာပါပကတိပြုရတာပါပေါ့နော်အဲ့ဒါကိုကြောက်တော့နိမိတပါဝေနိမိတိကဘာဝတာဣဒအာနိစိတတအဒီတိုင်းပဲအယမတိတေသောပေါ့အဲ့ဒီအတိုင်းပဲဦးဇင်းတို့အကြောင်းပြပြီးတော့ဖြေရမှာပေါ့နော်သူတိုင်းဖြေတယ်ဆိုလို့ရှိရင်အမှန်ပေးတယ်မရှိဘူးပေါ့နော်အဲ့တော့အမှန်မပေးဆရာအကြောင်းမရှိဘူးပေါ့ပေးကိုပဲပေးတယ်မယ်ပေါ့နော်အဲ့တော့ဒီမှာစသလာလေးနှစ်ခုကိုလည်းဒီသရာဆရာတွေကဒီနည်းနဲ့လည်းကျန်ဆသေးတယ်ပေါ့နော်အဲ့တော့ဒါတွေကတော့ရုပ်တွေ့တဲ့အချိန်ကျရင်တော့ဒီလောက်ယူတော့မလို့အပ်ပါဘူး။ဒါပေမဲ့ဆောင်မူရဲ့အနေနဲ့မေးတယ်ဆိုလို့ရှိရင်မရဘဲနေမှာဆိုလို့သာပြောတယ်ပေါ့နော်။တကယ်ရုပ်တွေ့တဲ့သရာတက်ဖို့ကြာလို့ရှိရင်တော့ဒီဟာတွေကတော့ဒီလောက်ယူတော့လည်းမလို့အပ်လာပါဘူး။ပကတိသသရဏတသတို့နဲ့ခြေပြီးတဲ့ဥစ္စာမူလတိုင်းဖြစ်အောင်ပကတိပြုတဲ့ဒီလောက်ဆိုလို့ရှိရင်ပြီးသွားတာပါပဲ။တကယ်လို့ဟိုမရှိဘူး။ဟိုသရမဟုတ်ဘူးဆိုလို့ရှိရင်ကျန်တဲ့ဟာဆိုလို့ရှိရင်စသနာနဲ့လို့ဒီတိုင်းမှန်တယ်ပြည်တာပေါ့နော်အခုကစာမုပ်ဝဲအတွေ့အကြုံသာစာမုပ်ဝဲမှာလာနိုင်တဲ့ပုံစံတိုက်ကိုဦးဇင်းတို့မှတ်နေရတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီနေ့တော့ဒီမှာပဲအရင်နားထောင်ပါနော်